အားလုံးပဲမင်္ဂလာပါခင်ဗျာ Audio Book by Online Channel ကနေကြိုဆိုပါရစေမင်္ဂလာပါဒီနေ့မှာတော့ဆရာကြီးတို့ရေးသားတဲ့လှောက်ခွဲဆိုတဲ့ဝတ္ထုကိုဖတ်ပြမှာဖြစ်ပါရခင်ဗျာလှောက်ခွဲတို့ဂျေဇူးတင်လွှာဗုဒ္ဓမြတ်မှာမွန်ပြည်ထာနှင့်ယရနာအစုံထိုသုံးခုအားဥထိပ်ပန်းစင်နှက်ကိုင်းဝင်သည်များမြန်ဂျေဇူးရှိခဲ့ဟူသောဗာမိနူဆွေမျိုးထုတို့ငြင်းမြန်ကြည်ချက်တော်ဝမှတ်၍လဲမတင်းနေမီကောဆယ်ပြားလက်ရက်အခုမပြတ်မှုဂျာသူအပေါင်းသူတော်ကောင်းတို့အနန္တတုနခောအဲလီဒုက္ခရစေတော်ထုမတဝညာသိပ္ပနှင့်တကွမြင်စရိတင်စရိနှင့်မတင်ရပဲအစရိဖြစ်သူထိုလိုလူနှင့်အခြား plus ပေါင်းစရိဖောင်းများပါမကြံမြင့်တာမပြတ်ဘေးဖို့အတ္တီတန်ကောင်းလင်တော့ရမည်ပေါ်ဤနဲ့တဖုံအလုံးစုံနှင့်အနိပါမကြည်ဘွားဖွယ်မမြင်စောက်စည်းဘွားနဲ့တခွင်မှထုတ်ဝေသူကြော်ဟုအာစရိလှန်ဝင်မှုကို၎င်းမတော်တရဖတ်ရှုကဲဖြတ်ပြုသောစာပြင်စာပြုပရုစရိပညာရှိများကို၎င်းအာစရိမဟုတ်မဟာတုံနှင့်မင်းမြတ်သမျှအိတ်တုံဖာမောက်တင်ပြသောလမ်းတို့မှာလမ်းဘူရှိတယ်လမ်းဘူမှာပန်းတို့ရှိတယ်ဟု၍ပကြီးစုတ်တန်တို့ကိုထောင်ထောင်ပြရင်ကြွေးကြော်တတ်သည့်အကိုဆရာပကြီးကိုဆန်ရှိတောင်အာရှငယ်ဆုံးအယက်သမားစုရယခုပူပဲပြရစုကိုချိန်နေအာလကောင်ယခင်တခါချစ်လာစွာသောသပင်မှာစရောက်ကိုမှဖြောင်း၍ခါတော့ရင်သိမ်းတင်လုံးပိန်သည်မြင်မြင်သမျှစိတ်ပြည့်အောင်လှပါသောချစ်ယိုခင်ယိုကြည်ကျူပါအောင်ကတ်ဆိုးခဲ့ရသည့်မိသိင်ဤခေါ်လှောက်ွယ်မေးမကြော်အာလကောင်ကျွန်တော်အကြည့်တော်သာရကောမဤစာရန်ငယ်ဖြင့်ပနာမတော်ရောပါသည်ပြီးသူကောလင်အတော်ကြီးပစ္စည်းနဲ့အုပ်စုအမည်27ရာစုတို့အကြည့်တော်အထုပ်အမှတ်34နိုင်ငံကျော်အပေတည်နယ်လှက်ဆက်စလူမတမဆုံးမြလုံပိုင်ရှင်မိသိင်အီတို့ရွာကကျွန်တော်မျိုးနဲ့ကလည်းပဲကျွန်တော်မျိုးကထွက်လိုက်တာနဲ့သူတို့ရွာကိုရောက်ပြီဒါမဲ့သူတို့ရွာကိုတော်ရုံနဲ့ဘယ်သူမှမရောက်ဘူးဘာကြောင့်လဲဆိုတော့သူတို့ရွာကမျိုးနဲ့ကလည်းဆိုပေမဲ့ကားလမ်းမှာပြေးမှမဟုတ်ဘူးအဲ့ဒီလမ်းမကြီးကနေတမိုင်းတတာလောက်ဝင်လိုက်မှသူတို့ရွာကိုရောက်ရတာကလားနောက်ပြီးထူချတာကသူတို့ရွာရဲ့ထိတ်မှာတင်ညာကြီးရှိတယ်ရွာကိုဝင်မယ်ဆိုရင်အဲ့ဒီတင်ညာကိုဖြတ်ပြီးမှဝင်လို့ရတာတင်ညာကိုဖြတ်ပြီးဒေါ်ရန်ကြီးရှိသေးတယ်အဲ့ဒီဒေါ်ရန်ကြီးရဲ့အဆုံးမှာမှရှိုးကြီးတစ်ခုအဲ့ဒီရှိုးကြီးထဲမှာမှမိသိင်အေခေါ်ကျွန်တော်ရဲ့လှောက်အကွဲတို့ရွာရှိတယ်သူတို့ရွာဟာအထင်အမြင်နဲ့ကလျက်တရှိပြီမဲ့မြည်ရင်မျက်နှာပြင်ထဲကိုအတော်ကြီးကိုနှိမ်ဝင်နေတော့တာပါပဲ။ရွာကုန်းကြီးပေါ်မှာမဟုတ်ပဲရှိုးကြီးထဲမှာရှိတာကို။ဒါကြောင့်မြေဘက်ကကြည့်ရင်လဲတော်ကုန်းကြီးဘက်ကကြည့်ရင်လဲတော်နဲ့ရွာကဘယ်တော့အခါမှအဲ့ဒီရွာကိုမမြင်ခဲ့ရဘူး။ရွာကရှိုးကြီးထဲမှာရှိနေတာကိုတခြားလူမပြောနဲ့မြို့မှာဆက်စလူထလာပါတယ်လွန်စွာကမြင်ညောရှိပါတယ်လို့နာမည်ကြီးထပြီးတော့ကျွန်တော်တို့လူရောင်စိန်ကောင်းတွေတော့မသိခဲ့ဘူး။ရွာကအင်ဂျီ60ပတ်လည်လောက်ရှိနေတယ်နဲ့တရွာလုံးမွန်မျိုးကြီးတွေပဲနေတဲ့အပြင်ရွာသူကြသားအလုံးဟာကျွန်တော်တို့မြို့ဘက်ကိုခြေဦးမလှည့်ကြဘူးသူတို့ရွာကြီးချုံဆက်လောက်သာလှည့်လည်သွားပြီးလုတ်ကင်စားတော့နေကြတာကိုမြို့ကလူတွေကလည်းသူတို့စီမရသူတို့ကလည်းမြို့ကိုမရောက်နဲ့တကယ့်ကိုပျောက်ဆုံးနေတဲ့နယ်မြေကလေးလိုဖြစ်နေတော့တာအဲဒီလိုတည်တည်ငြိမ်ငြိမ်လှလှပပရှိတဲ့ရွာကလေးမှာခုနကျွန်တော်ပြောတဲ့လှလှလေးမိသိင်လည်းရှိတယ်လေမိသိင်နဲ့ကျွန်တော်စတင်တွေ့ရှိပုံကဝတ္ထုတွေကလို့ရုပ်ရှင်တွေကလို့မဟုတ်ပဲရိုးရိုးရှင်းရှင်းတွေ့ခဲ့ကြတာပါကျွန်တော်ကအဲ့ဒီတုန်းကဆောက်လူရီ site တခုမှာအင်ဂျင်နီယာတယောက်ရဲ့နောက်လိုက်နေချိန်မိသိင်တို့ရွာကလည်းအဲ့ဒီချိန်မှာသူတို့ရွာလေချောင်းအတွက်ကွန်ကရစ်တရားထိုးဖို့ပြင်ဆင်နေချိန်စသဖြင့်အကြောင်းဆုံးပြီးတွေ့ခဲ့ကြတာပါတွေ့ဆုံပုံကလွယ်ပါတယ်သူတို့ကကွန်ကရစ်တရားဆိုတာကိုမဆောက်တက်လို့ကျွန်တော်တို့ကလာနှားကြပါတယ်ဒါပါပဲဒါကိုကျွန်တော်အင်ဂျင်နီယာကမလိုက်နိုင်လို့ကျွန်တော်ဦးစီးပြီးသူတို့ရွာလေးရဲ့တရားကိုတော်ပြီးထိုးပေးခဲ့ရပါတယ်ကျွန်တော်ကဘာမှသာကျွမ်းကျင်ကြီးမလုပ်တတ်တာဟိုရောင်ဒီရောင်ဟိုခိုင်းဒီခိုင်းကပိုင်နေပြဒါကြောင့်ကျွန်တော်အင်ဂျင်နီယာဆိုကျွန်တော်ကိုမလွတ်တမ်းလက်တွေလာတာသူကကျွန်တော်ကိုခိုင်းရင်ကျွန်တော်ကနောက်တစ်ယောက်ကိုပြန်ခိုင်းတယ်သူဥဆောင်လို့ရင်ကျွန်တော်ကအနောက်ကလိုက်တယ်သူပြန်မှန်းတဲ့အချိန်ဆိုကျွန်တော်နားနေတယ်။သူစကားပြောတဲ့အခါဟုတ်တာပေါ့မှန်တာပေါ့လုံးတင်တာပေါ့စသည်တို့ကို
လေကြာကြီးနဲ့မိမိကြီးထောက်ခံပေးတယ်ဟုတ်တယ်လေသူမှသူခံမယ်ကျွန်တော်ကတော့မတိဘူးလို့မှပဲပြောင်ပြောင်ပဲအင်ဂျင်နီယာဆိုတဲ့အမျိုးကဇာကျူးတော်ရှိတယ်အင်ဂျင်နီယာတယောက်ဦးတက်ပေါက်လို့ဘိုက်ခွဲရပါလေရောအဲ့ဒါကိုဆရာောင်တွေကဘိုက်ခွဲပြီးဦးတက်ဖြတ်ပေးတယ်အလုံးโอเคဆိုမှဘိုက်ကိုပြန်ချုပ်ပေးလိုက်တာဘိုက်ထဲကကြေတလက်ကကြကြံခဲရောအဲ့တော့တီးတဲ့လူတယောက်ကအင်ဂျင်နီယာကိုမေးတယ်ခမရဘိုက်ထဲမှာကကြေတလက်ကြကြံခဲတာခမရမသိဘူးလားဆိုတော့အင်ဂျင်နီယာကဘေးမီဝေးကြည့်ပြီးရှူတို့လို့လို့ပါဗျဆောင်းလေးကြားသွားလို့ပြန်တောင်းသွားအောင်မယ်ငါစီရောက်တဲ့ပစ္စည်းငါပစ္စည်းပဲသူပြောင်ပြောင်ကိုပြောင်ပြောင်မယ်သူလဲသူ့လုပ်ရှင်ကရအောင်ချစ်တယ်ကျွန်တော်ကလည်းအင်ဂျင်နီယာရီစီကပြန်ချစ်တယ်ကျွန်တော်တို့ချစ်သမျှငွေကိုအလုပ်ရှင်ကစိုက်ရှင်ပေးရတယ်ဒါပဲအင်ဂျင်နီယာတစ်မျိုးရှင်နေတစ်မျိုးဘယ်လိုကုသိုလ်ထူးခဲ့တယ်မသိပါဘူးပါဇက်လှုပ်တာနဲ့ပိုက်ဆံရတယ်ဥပမာ construction တစ်ခုကိုလုပ်မယ်တွက်ခိုင်းပြီဆိုတာနဲ့သူ့အတွက်20ရာခိုင်နှုန်းပါပြီးသားရွှေရောင်းသလိုပေါ့ရောင်းလိုက်တာနဲ့ရော့အတွက်လက်ခနှုတ်ပြီးသားအဲလိုထားပါတော့ကျွန်တော်အကြောင်းပဲဆက်ပြောရအောင်ကျွန်တော်ကအဲ့ဒီအင်ဂျင်နီယာတွေနောက်လိုက်ပြီးအလိုလိုရတော့သူတို့တွေမရှိမဖြစ်တုံးရတဲ့ Theodo Life တို့ level တို့ကြီးတာအတော်ကျွမ်းသပြအဲ့ဒါတွေကြီးရတာလွယ်လှတယ်တော့မဟုတ်ဘူးမျက်နှာပြင်ကြီးပြင်နဲ့ဟိုဘက်ကဆုံမှတ်ထတ်တူကြမကြကိုတိကျကြီးရတာမှဖြစ်တာဗျအဲ့ဒီမှန်ပြီးလူချင်းရတာကိုအတော်ခက်တယ်နေနေမှာလွယ်လို့မရဘူးလွယ်တာနဲ့ကိုဆောက်တဲ့ဟာကြီးစောင်းမိတာမှန်ဒါမဲ့ကျွန်တော်တို့ကလုံနေကြဆိုတော့အဲ့ဒီဘိုင်းကိုကျွမ်းကျင်တယ်တချို့အင်ဂျင်နီယာပေါက်စတွေကိုတော့ကျွန်တော်သင်ပေးခဲ့ရသေးတယ်ကျွန်တော်တို့အဖွဲ့မှာတော့တရားတွေဘာတွေဆောက်ရင်ကျွန်တော်ပဲလိုက်ကြည့်ခဲ့တာပဲမယုံရင်မိတရင်တို့ရွာကတရားကိုပဲကြည့်လေကွန်ကရစ်တရားနော်ပီတရားနီးပါးရှိတယ်ကျွန်တော်ပဲဒီလိုလိုက်တို့ level တို့ချိန်ပြီးအသေးချာပနဲ့ရိုက်ဆောက်ခဲ့တယ်တရာပြီးတော့ကွတီဗျာခုနှစ်ပေတိတိကိုစောင်းနေတာဘာကြောင့်လဲဆိုတရာရဲ့ညာဘက်ပနက်နဲ့ရေချင်းကိုက်ရမှာကူဘယ်ဘက်ပနက်နဲ့ရေချင်းကိုက်လိုက်လို့တရာတစင်းစားလေးလွဲသွားတာကလားဂျန်တဲ့ဟာရီဆိုပြောမနေနဲ့တော့ဂန်ကြီးတလောက်တော့နေရမှာပေါ့ကျွန်တော်တို့လုခဲ့တဲ့ဟာရီထားပါအောင်မိတရေးနဲ့တွေ့ရှိပုံကိုပြောပြမယ်အမှန်တော့မိတရေးတို့ကအဲ့ဒီရွာခံလူတွေတည်တဲ့အတိုင်းရွာသူရွာသားတွေကဒေါသတောင်သားတွေဆိုတော့လူစိမ့်လူစိမ့်လာပြီဆိုစိတ်ဝင်စားကြခင်မင်ကြဆိုတော့မကြခင်မှာပဲကျွန်တော်စိုက်တယ်မှာအလုပ်လာလုပ်တယ်မိတဲ့ရင်တွေမှာမဟုတ်ပါဘူးတရွာလုံးရှိပြူပြူအိုးအိုးအားလုံးအလုပ်လာလုပ်ကြတယ်အဲ့ဒီအချိန်ကသူတို့ရဲ့အနေအထားကတစ်နေ့80 80ဆိုတဲ့ငွေကိုနည်းတယ်လို့မထင်နဲ့မိုးရင်းမဲ့သူတို့လည်းအငားလိုက်ဆိုင်ရင်တစ်နေ့60ပဲရတာဒါတော့ရွာပြောင်းဆိုက်ရတာရွာပြောင်းဆိုက်ရတယ်ဆိုတာဒီလိုပါတခြားရွာကကောက်ဆိုင်ကိုခေါ်ရင်ရွာတွေကဝေးတော့နေစဉ်သွားလိုက်ပြန်လိုက်မလုပ်နိုင်ဘူးဒါကြောင့်သူတို့ဆိုင်မဲ့လေထဲမှာတဲထိုးပြီးကောက်ဆိုင်သူအားလုံးသွားပြောင်းနေကြတယ်စပားဆိုင်ကိုဧကကုံမှတဲဖြတ်ပြီးရွာပြန်အဲ့လိုနေကြတာသူတို့ကောက်ဆိုင်ကြလည်းဗာမြန်တယ်လည်းမမင်းနဲ့ဒေကလောက်စိုက်เสียရှိုံနဲ့သူတို့မလိုက်ဘူးသူတို့ဆိုင်လိုက်လို့ခဏနဲ့ပြီးသွားရင်မကိုက်ဘူးလေဒါကြောင့်လေရှင်တွေဆိုဒီရွာသူတွေခေါ်မယ်ဆိုဧကများမှခေါ်လို့ရတာနောက်ပြီးလက်ထုံကနေကောက်ဆိုင်အပြီးထိပုတ်ပြတ်ငှားလို့လည်းရတယ်ဒီမိမတွေပဲလုပ်တာလက်ထုံလည်းသူတို့ကောက်ဆိုင်လည်းသူတို့ပဲဒါကြောင့်မိန်းကလေးတွေခြေတလုံးထွာတာအလုပ်ရန်လုပ်ကြတာကိုဒီလောက်အလုပ်တွေလုပ်လို့ဆင်းရဲတယ်မထင်နဲ့မိတရင်တို့အရွယ်ရွာသူတိုင်းဟာရွှေငါးချက်သားလောက်ဒါလီစုထားပြီးပြီသူတို့ကအလုပ်လုပ်ပြီးရသမျှတပိတ်ဝင်အိတ်ဝင်ပဲဘာမှကုန်ကြစရာမရှိဘူးဆိုတော့က12နှစ်73နှစ်အရွယ်တွေကတမျိုးကြီးတမျိုးလုပ်ပြီးရထားတဲ့လူဝါကဘယ်တုံလူသူတို့လောက်ချမ်းသာနိုင်မလဲချမ်းသာတာလေသူတို့မသိကြဘူးလုပ်เสียရှိရင်ဘာလို့ဖြစ်ဖြစ်လုပ်နေကြတာပါပဲဒါကြောင့်လဲခြေတလုံးထွားကြတာပေါ့မိတဲ့ရင်လဲထုတ်နေတူးစွာပဲခြေတလုံးထွားတယ်သူ့မှာချိုးဆစ်အစုံကြီးတယ်လူကောင်ထွားတယ်ကိုလုံးပြားတယ်ခြေတလုံးကြီးတယ်ရင်သေးတယ်နဖူးမောက်တယ်စရောက်ထားတယ်အတန်ပြဲတယ်ကဲဘာကြံသေးလဲကျွန်တော်လဲကြုံကြိုက်လုံးလို့သိတာပါနမူဘယ်လွယ်မလဲအဲ့ဒီကနေအင်မတန်ပူတဲ့နေရာဒီမှာပေါ့အလုတ်ကကြောက်တဲ့ရမယ်နေကလည်းမီးထွက်မတတ်တရှင်ချင်းတောင်းနေကျွန်တော်လည်းသူတို့ပုံလာတဲ့ကြောက်ပုံကြီးထိမှတိတ်ရနေတယ်ဒီကြောက်ပုံကလည်း14ပေ15ပေလောက်မြင့်နေမိတရင်ပါဝင်လုတ်တမအပြူအိုးတွေအားလုံးကြောက်ပုံကိုခေါင်းမိပြီးနေပြင်းလုံးလို့နားနေကြတာဒ
ျွန်တော်အလုပ်က45မိနစ်လို့15မိနစ်နာအဲ့ဒီလိုလုပ်ရတာဒီတစ်ခါသူတို့နားရကအတော်ကြာတယ်အချိန်ကလည်းတနားကြီးဆိုတော့နေကြက်ကြက်ပြင်းတဲ့အချိန်ဖြစ်နေတာကိုဒါပေမဲ့ကျွန်တော်ကသူတို့ရဲ့အကောင်းဆောင်ဆိုတော့အလုပ်သမားတွေအလုပ်လုပ်အောင်နှိုးဆော်ရတာပေါ့ကဲကဲထားကြထားကြခုနခွဲထားတဲ့အတိုင်းကြောက်တဲ့သူတွေတဲတဲ့သူတွေကြဆိုတော့တယောက်မှလှုပ်ဘူးဗျအောင်မှာပေကကနဲ့ကြည်ပြီးပြန်မှိန်နေကြတယ်ခရင်းဆိုဒီလိုမဟုတ်ကျွန်တော်လှုပ်ဆိုတာနဲ့လှုပ်ကျွန်တော်နားဆိုမှနားရတာအခုတော့ဆောင်းငငန်းပြန်ကြည့်ပြီးလှုပ်တော့လှုပ်တော့ကျွန်တော်လည်းဒေါသထွက်သွားပြီးဟိတ်ကောင်မတွေနင်တို့ပြောနေတာနင်တို့အလုပ်ချိန်နင်တို့မသိကြဘူးလားထားကြစမ်းအခုထားကြစမ်းဆိုတော့မိတေးကြီးကအရင်ဆုံးခုံထားလာပြီဒီမှာဒီလောက်ပုံနေတာမမြင်ဘူးလားဒီချိန်ကြီးလှုပ်ရရင်သေကုန်မှာပေါ့ဆိုပြီးထမင်းပြင်ဝင်လိုက်တော့အလုံးနဲ့ထလာပြီအေးလေအလုပ်ရှင်ဆိုပြီးကိုချင်းစာစိတ်ကိုမရှိဘူးဒီမှာအလုပ်လဲပြင်မှန်းနေလဲဘူးသူ့မကိုချင်းမစားရင်ဆိုကရံဖြစ်ဖို့ထမိန်ပြင်ဝတ်ကြတယ်ကျွန်တော်မြက်ပေတုံးကလည်းဝင့်နေဆုံးလေးအားလုံး24ယောက်လာပဲကိုကလည်းစာရေးဆရာဖြစ်မဲ့ကောင်းမလားအဖေကပဲကြည့်ရလို့လားမသိဘူးဖက်ကနေဝေးကြည့်လိုက်တာလာလာအဲဘာမဟုတ်သူတို့ကျွန်တော်ကိုရွက်တာကျွန်တော်ဘူးတုဒတခုဒိုးသွားတာပေါ့ဒါပါပဲအဲ့ဒါလည်းမိသိအင်းကောင်းမှုပါပဲဒါတာတူအဲ့လေရောင်ကုန်ကြီးနောက်ပြောစရာကြံသေးတယ်ဗျသူတို့ကြလို့ဂလိကအစအရွယ်ဆုံးမွန်စကားပဲပြောကြတာဗျဘာမှစကားမပြောမပြောတတ်လို့လားမပြောတတ်လို့လားဆိုတော့မဟုတ်ဘူးပြောတတ်တယ်ဒါမဲ့သူတို့စကားနဲ့ပြောရင်အာမထီစစ်စစ်ပါမှမရှိဘူးပေါ့ဘာမှစကားကိုလည်းကောင်းကောင်းနားလေတယ်ဒါမဲ့မွန်လိုပဲပြန်ပြောတယ်ကျွန်တော်တို့ကလည်းအဲ့လိုပဲပြောတယ်သူတို့ကမွန်လိုပြောတယ်ကျွန်တော်တို့ကဘာမှလိုပဲပြန်ပြောတယ်အဲမွန်စကားနားမလဲသူတို့ရောအလုပ်သွားလို့ကြည့် coin တက်ပြီးငါကောင်းမယ်မိတရင်နဲ့ကျွန်တော်ကလည်းအဲ့ဒီလိုပဲသူကမွန်လို့ပြောကျွန်တော်ကဗမာလို့ပြန်ပြောနေအဆင်ကိုပြည်နေတာထားပါတော့အနေကြလာတော့လေဒီတဲ့အတိုင်းဒါဇန်ဖြစ်တော့ဘယ်မြောက်မှချော်လဲဆိုတာခွဲခြားတတ်ကြတာပဲကြည့်ရင်ကြည့်မိတရင်ကချောချောလာတယ်ဒီလိုနဲ့ပဲဇက်လန်စားကြတာပေါ့မိတရင်နဲ့ကျွန်တော်ကအလုံးမှာသာကျွန်တော်ကဆရာအပြင်မှာကျွန်တော်ကသူ့ကိုကြောက်ရတဲ့ဗျကြောက်ရခြင်းအကြောင်းရင်းကဒီမှာပေါ့ကိုကသူ့ကိုသွားကြိုက်နေတာကိုဒါကြောင့်မြန်မာပြည်အလုံးရှင်ပြီးပြီးအလုံးသမားတွေအလုံးမဆင်းခင်အလုံးဆင်းပြီးရင်ရွာထိပ်ထန်းထဲမှာထိုင်လေးတများများလုပ်ပြီးမိသိရင်အလုံးဆင်းခြင်းစောင့်ရတော့တာပေါ့ဂျန်နဲ့ရွာသူတွေကလည်းတီးကြတယ်ရွာထိပ်မှာထိုင်ရင်ခွန်းနဲ့ကျွန်တော်ကိုတွေ့ပြီးဆိုရှောင်ပေးကြတယ်သူတို့ကလည်းသဘောကလူရှင်တာကိုသူတို့ရာတယောက်လောက်မြို့သားနဲ့ပေးစားချင်မှုရတယ်။နောက်ပြီးကျွန်တော်ကလည်းယူသားတယ်လေ။ထိုင်းရင်ရက်ကလေးရန်ဖန်ရတာတောက်တတ်တာ။မူသားစကားလေးပြောတတ်တာ။ကြဝိုင်းတွေဘာတွေမှမဆိုးစလောက်ဝင်းကစားတတ်တာ။မိန်းကလေးချောချောတွေ့ရင်ဖြောင်းကြီးလိုက်ကြောင်တတ်တာ။မူလာပြီဆိုတခါတည်းရန်ရန်ဖြစ်တတ်တာပဲရှိတာ။မမူပဲနဲ့လည်းတခါတလေရစ်တတ်တာ။ဖဲနဲ့လောင်စားလေးနည်းနည်းဆွတ်တာ။စလိကလေးကုံကလေးမဆူစလောက်တနေ့လုံးဆောင်းတာတတ်တာကလွင်ဂျန်တဲ့ချင်းဆိုလူရိုးဆိုတော့သူတို့သဘောကျတာပေါ့ဘာဖြစ်ဖြစ်ညာဤချင်းတော့ယူသားတာနေလားတချို့ညလုံးပေါက်တောင်းချမ်းနေသူတွေရှိနေတာပဲဟုတ်တယ်ကိုတွေအဲလီရောင်လို့ဟုတ်ဒါကြောင့်သူတို့ကျွန်တော်သဘောကျကြတာဖြစ်မယ်ဒါကြောင့်လည်းရှောင်ပေးကြတာထင်တာပဲယုံလို့ရှောင်တာပဲဖြစ်မှာပေါ့ဘာဖြစ်ဖြစ်ကျွန်တော်ကတော့အခွင့်အရေးရတယ်ဆိုပြီးပြောလို့တည်ရမဟုတ်လားအလကားရမယ်ဆိုချိုးလင်းအောင်ဝင်တန်းစီမယ်လူဒီလိုနဲ့မိသိရင်းနဲ့ကလည်းရင်းနှီးလာပြီးသူကပဲကျွန်တော်ကိုမျက်စိပြန်ကျသလိုဖြစ်လာရောအဲ့ဒီအချိန်မှာပဲချစ်ချင်တော့တဖက်ရွာမှာဖះပွက်နဲ့ဂျုံပါလီရောလာကျွန်တော်ကလည်းအကြံသမားဆိုတော့အလုသမားအလုံးကိုကြီးညာလိုက်တယ်မင်းတို့အလုံးကိုဖះပွက်လိုက်ဖို့မယ်စားတော့သမားတကခံမယ်ဆိုပြီးအလုံးကလည်းဘာပြောကောင်းမလဲပေါ်လေအလကားကြည့်ရမယ်မုံလေအလကားစားမယ်ဆိုတော့တပြောတပါလိုက်ကြမယ်ပေါ့အောင်ပြီဟီဟီအောင်ပြီအဲ့တုန်းကမှတ်မိသေးတယ်ကျွန်တော်မှရှိသမျှလေးဘက်နယ်တဲကအကောင်ဆုံးတစ်ဖက်ဝါတစ်ဖက်ပြဘောင်မီစုပ်ကြီးထုတ်ဝေလို့ဟွန်းငါကွာဘာရမလဲတစ်ဖက်ဝါတစ်ဖက်ပြဆိုလို့အထင်တော့မသေးနဲ့ဗျအဲ့ဒီအချိန်ကဇမင်သားတွေလည်းဒါမျိုးပဲဝတ်ကြတာရွာမှာကလည်းဗီဒီယိုလေးများတော့မရှိလေတော့ရအောင်မသိဘူးလွေမမသိဘူးခိုင်နှင်းကြီးမသိဘူး
နန္နာလှိုင်မသိဘူးသူတို့သိတာကမော်လမြိုင်မြို့ပေါ်ကဂတိဂတိလာလာပြီးကြီးကြီးနေရတဲ့အပြဇာမင်းသားလူစော်သိတယ်ဆန်းဝင်းကြည်သိတယ်စိုးမိုးအောင်လို့တီတာဦးလို့သိတယ်အုံမြင့်စိန်တို့ဘာလို့ပေါ့သူတို့ကလည်းကျွန်တော်လောက်နီးနီးပဲဝှကြတာဆိုတော့မိတရေမျက်စိထဲမှာကျွန်တော်အမေယူနဲ့သူခင်အိုကတော့ဂွတိပဲမိတရေမှလည်းပြင်ဆင်ထားတာတီတာဦးရှုံးတယ်ကျွန်တော်လည်းသူတို့လိုလိုက်ပြောတာပါပန်းရောင်အင်ကြီးအပြောင်းသားနဲ့ထမိန်ကြီးတွဲဝတ်ထားတယ်လက်ထဲမှာဝတ်ထထားတဲ့ရွှေဆိုတာတထောင်စစ်လောက်ရှိတယ်အလုံးလုံးထားသမျှထဲမှာအလုံးလုံးထားသမျှထဲကဝယ်စုထားတာတဲ့လေဘဲမှာလည်းဆွဲယူသုံးခုအဲ့ဒီပေါ်မှာကမဖလာကြီးဝတ်ထားသည်နောက်ခင်းသန်းနုခေကမျက်မှန်ဝိုင်းအင်းနဲ့ကြီးတက်ထားသည်ညဘက်မှောင်မှောင်မှာမျက်မှန်နဲ့ကြီးတက်ထားတော့သူဘာမြင်လဲကျွန်တော်မသိဘူးဒါမဲ့စတိုင်ကမှဲ့တယ်အဲဖနာတော့မပါဘူးကိုရိုင်ကမစီတက်တာပဲလားမသိဘူးမေးကြီးတော့ပွဲစည်းမှာဟိုထိုင်ဒီထိုင်နေဆိုတော့အခုခင်ရမှာဆိုလို့လေဖနက်ဖင်းခုထိုင်တော့ရဘသူခိုးမှလဲဆိုတာတော့သူကဖနက်လေးကအတိတ်ကလေးသမီးဆက်လေးနဲ့သမီးလေးကဝယ်ထားတာအခု24နှစ်တိနှခါပဲစီးရသေးတာအဲ့တော့ဖင်းခုထိုင်လိုက်ရင်ဖနက်အတိတ်ကလေးပြားသွားမှာပေါ့ဘာမှမပြောတော့ပါဘူးဖနက်မပါလဲမိသိရင်ပဲဟာဖနက်တင်မကပါဘူးဘာမှမပါလဲပိုကောင်းလေအဲ sorryရှူရီငွေပြောပါတယ်။ဘာပဲပြောပြောအဲ့ဒီညမှာတော့မိသိရင်နဲ့ကျွန်တော်နေနဲ့လရွှေနဲ့မြအမေယူနဲ့ဟင်းကိုကွက်တီပဲ။ကောင်းမလေးများစားနိုင်တယ်ဆိုတာအဟုတ်ပြ။အိမ်ကတုံးရလောက်များအငတ်ခံလာကြလေသလားမှတ်ရတယ်။မုတ်ဟင်ကကိုဘူတိကျော်နိုင်ရင်နဲ့တယောက်သူမွဲလောက်စားရင်ပြီးတော့လက်ဖက်အတိုင်းခွက်ကြီးရှဲကလူးလေ။ပြီးရတဲ့အကျော်ဆိုင်သွားပြီးအကျော်တွေဝါတယ်။ပြီးတော့ပွဲကင်းထဲမှာအချင်းချင်းစားဖို့ဆိုပြီးမုံစုံကိုကြွကြွင်းနဲ့ထုတ်သွားသေးတယ်။ကိုမလည်းမိသိရင်မျက်နှာကြီးနဲ့ဆိုတော့လေကိုမအကုန်ရောပဲကြွေးရတော့တာပေါ့။ဇက်ကလည်းဘာရီကမှမသိပါဘူးဗျာ။ကိုမမိသိရင်သာကတ်ထိုင်ရတာဆိုတော့တညလုံးရင်းနှီးပန်းတွေဖက်ဖက်ကိုတုံရောနဘာသာထွက်တော့ကျွန်တော်လည်းမနေနိုင်တော့ဘူးဗျာ။အိမ်မြန်ချင်းကြီးအိမ်မြန်ချင်းရချင်းအကြောင်းရင်းကအိမ်ငိုက်ကြလည်းပါတယ်။ကိုမစင်မော်ကမင်းသားတိုင်ကြီးတဲ့ဂျွန်ထိုးပြတစ်တာပေါ်ဂျွန်ထိုးပြနဲ့ထုံထုံနေတာကိုတော့မြေပေတုံကြီးနောက်တာလဲပါတာပေါ့အဲ့ဒါနဲ့မိသိရင်သူလှဲ့ကြည့်တယ်ပါဇက်တဝိုင်းမှာစီးခွက်ကြီးနဲ့အမေမိကိုဆက်ကနေဆက်လိုက်သည်ဘာလဲဆိုတဲ့ဘောပေါ့ငါတို့ပြန်ကြအောင်အိတ်လည်းငိုက်နေပြီနောက်ပြီးမနဲ့လည်းအလုပ်ဆင်းရအောင်ပါမိသိရင်ကသူ့တငယ်ချင်းတွေကိုလက်တို့ပြီးပြန်ပြောတယ်တငယ်ချင်းတွေကမပြန်ချင်းမိုးလင်းမောက်ထိကြီးရမယ်တဲ့ဒါနဲ့ပဲကျွန်တော်ကသူတို့နေချင်းနေခဲ့ကြပါစေ။နင်းနဲ့ကပဲပြန်ရအောင်။သူကျွန်တော်ကိုတေးချာပြန်ကြည့်တယ်။မတင်ငါရက်ကြည့်။ငါနင့်ကိုဘာမှမလုပ်ပါဘူးဟာ။အိမ်တကယ်ပြန်ချင်လို့ပါ။ဖြစ်ချင်တော့ကျွန်တော်ကဒီနားတွေနဲ့ဒစိန်ဖြစ်နေတယ်။သူတို့တွေကတယောက်လိုက်မပို့ရင်ပြန်ဖို့ကမလွယ်ဘူး။လမ်းလည်းမသိဘူး။အဲ့လိုအတော်ကြာမှမိသိအေးကခေါင်းကိုလူုံကုတ်ပြက်ပြက်နဲ့ကုတ်တယ်။ပြီးတော့မြပေတုံးကြီးကလဲပြီးပီကလာပီကလာလို့တဲ့အမေသူစဉ်းစားနေရတယ်ပေါ့တော်ကြာမှစီခွက်ကြီးထားနေတဲ့နှကန်းထော်တော်ကြီးကတက်ပြင်းကိုခဆန်းဆောင်ချရင်အင်းဆိုပြီးခေါင်းကြီးကပြန်ဖို့သဘောတူလိုက်တယ်ပြီးတော့သူ့တငယ်ချင်းတွေကိုကျွန်တော်တို့ပြန်ကြတော့ဖို့ပြောတယ်သူ့တငယ်ချင်းတွေကလည်းသူ့ကိုတော်တော်စိုးရိမ်မှုရတယ်မျက်နှာတော့ခဟဟမကြည့်ဇငယ်ရင်ကျွန်တော်တို့နေရာကိုပြီးပြီးရောပဲပြန်ဖို့ခွင့်ပြုလိုက်တယ်အမှန်တော့မိတရေကလည်းသိပြန်ချင်းလှတယ်တော့မဟုတ်ဘူးကျွန်တော်ကိုအာနာလှလို့သာလိုက်လာတာသူကမြပွဲခင်းကိုလက်ကြည့်လက်ကြည့်နဲ့ပါလာတယ်ကျွန်တော်နဲ့လာပြီညမူလားမသိဘူးလာအောင်လေးဝင်းနေတာလေဝင်းတစ်ခုကိုအဖြတ်တိုက်ခတ်လာတဲ့လေမျိုးရှူရှာရင်အေးနေတဲ့မိတရေမျက်နှာကိုကြည့်မိတယ်ဖြာချနေတဲ့လာအောင်ကသူ့မျက်နှာပေါ်ထိတစ်ချက်မထိတစ်ချက်ပဲလေပြေတက်လိုက်တိုင်းသူ့ရဲ့စရောက်လေးဝဲဝဲသွားတာလှုပ်ကြည့်လို့ကောင်းညဘက်မှာမိမတွေကိုလှတတ်ကြအောင်ကြားခဲ့ဘူးပြိမဲ့ဒီညမှာတော့အဲ့ဒီဆိုကိုပြပြဝါကြီးလက်ခံလိုက်မိတယ်ချက်ကနေသူ့လက်ကိုလှမ်းကင်လိုက်တယ်ဆက်ကနေသူ့ပြန်ယုံသွားတယ်ပြီးတော့မျက်ဆောင်ထိုးတယ်ကျွန်တော်ပြုံပြီးပြီးနဲ့ဂုတ်ကပခုံးတစ်ဖက်ကြာပုလို့လက်ရှက်ရင်ဘာဖြစ်ကြီးနဲ့ခေါင်းခါပြလိုက်တယ်ဘာရင်မှုဆိုတဲ့သဘောမိတေးကြီးကလည်းမသိချင်ရောက်ဆောင်နေတယ်နောက်ထပ်လည်း
သူ့လက်ကိုကင်ဖို့မကြိုးစားဖြစ်တော့ဘူးသူ့လက်ကအလုတ်ချံအမြဲလုံနေတဲ့လက်မို့ကျန်းတော်ကြီးကင်ရတာဘလို့မှဖီမလားဒါကြောင့်လမ်းမေးကဗာဒံကိုင်းတစ်ခုပဲချိုးကင်ထားလိုက်တယ်အင်းဒါလေးကတော့နုတုတုရှိတယ်မတိမတာသူ့လက်မောင်းလေးကိုတွေးကြည့်တယ်သူကဆက်ခနဲ့ယုံတယ်သူ့လက်မောင်းသားကတစ်နေတာပဲဗျာကျွန်တော်လက်မောင်းထက်တော့တစ်နေသေးတယ်စပင်းလေးကကြည့်တယ်မထူးဒီတိုင်းပဲချမ်းချမ်းကြီးဒါမဲ့လိုက်အောင်နဲ့မို့သူမျက်နှာလေးကအပြစ်ကင်းစင်ဝင်းနေတယ်ကျွန်တော်သူ့ကိုကြည့်ရင်ကြည့်ရင်နဲ့အသေးကရလာတယ်ဒါနဲ့ပဲမိတရင်သူဆက်ကနေဝေးကြည့်တယ်ကျွန်တော်ကသာကတုံကင်နဲ့ခေါင်းငုံပြီးငါနင့်ကိုချစ်နေတယ်လို့ပဲအကြီးတန်းကိုနမ်းရဲ့လွတ်လာကိုဟင်မိတရင်စီကထွက်လာတဲ့စကားတန်းကြောင့်ကျွန်တော်ကြောင်သွားတယ်နောက်သူပြောတဲ့စကားကခုလေတယ်ဘုံနုံနေကြီးကြီးခဲ့ရတဲ့ရက်ဆက်ထဲကစကားကြီးကျွန်တော်လဲတွန်းလက်ဆနဲ့မထူတော့ဘူးမို့တဲ့ဆာတိတ်ခါအတွက်ခွာချရင်ပိတကြည်များတော့အတန်ဖြင့်ဒီမှာမိတဲ့ရင်စိန်ကောင်းကြောက်ကောင်းတွေဘယ်တော့ဝင်ကောင်းစီတော့သူခံဝါသူထာနေမှသာတင့်တယ်တော့ဘေးမပေါ်ဒါမဲ့မိတဲ့ရင်စီးပွားကုန်တယ်လူရနေမှာတော့လက်တယ်ကြောက်နဲ့ခင်လန်မှနေချောက်လို့ကောင်းပါတယ်ဟာဟာကောင်းငင်ကကျဲကပင်လည်းကိုမလွန်ဘူးကိုဟင်မိတဲ့ဒါလေခုနကြည့်ခဲ့တဲ့ပြက်ဆက်နမီကြီးအမမမင်းကြီးပြောချပြီးသူ့စကားနဲ့သူသဘောကျတယ်လို့ပြောပြီးခက်တီတီနဲ့ဆက်ချောင်းနေတယ်မဟုတ်မှလောရောဒီကောင်မဇက်ယူနဲ့တူတယ်တွေ့ကြပြီပေါ့ကွာအာဂန်တူဇက်ယူနဲ့ဝမ်ဝင်ယူအဲ့ဒါပစ္စည်းမဲ့ဝါလီငါ့ကိုနင်းဟာကျွန်တော်စကားမဆုံးခင်သူစီကအာမေရိကန်သူရွာထိပ်ကိုလှမ်းကြည့်ပြီးညင်ရက်နေတယ်ကျွန်တော်လည်းလိုက်ကြည့်မိတော့ဟာဒီဗီထူးခြားခြားဒီညကြာမှရွာထိပ်ကဗီဒီယိုပြနေတာနဲ့ကြုံနေဗီဒီယိုဆိုတာလည်းရွာမှာအင်မတန်ပြခဲလှတာမို့တရွာလုံးကလူစုံနေမှာသိကြတယ်ဝင်ရမှာကလည်းဒီဒလန်နဲ့ရှိတာဘယ်လိုလုပ်ကြမလဲမိတဲ့ရဲ့ဂရုကြီးအမေဟုတ်တယ်မီးတဲ့ရွာရီမှာကမြို့ရည်နဲ့မတူမြို့မှာကကြီးစားဖြစ်အောင်ကြီးစားဖြစ်ပြီးအိမ်တော်မပြုတ်နဲ့အောင်ရသေးတယ်ဒါမဲ့ဒီရွာရီမှာကတယောက်နဲ့တယောက်တွဲပြီးဆိုတာနဲ့နမီပြက်ပြီးအဲ့ဒီလိုနမီပြက်ရင်ယူတော့ပဲကဲခုဟာ तू ကကျွန်တော်ကြိုက်လားမသိချဘူးကျွန်တော်ကလည်းသူ့ကိုကြိုက်တယ်ဆိုတာမသိချဘူးကိုကလည်းအဲ့ဒီချိန်မှာသူများတွေ color blind ဖြစ်တယ်လို့ကိုကလည်း beauty blind ဖြစ်နေတာအလှပကိုခွဲချလို့တတ်တာမဟုတ်ဘူးအခုမိသိင်းကိုယူပါဆိုလဲကျွန်တော်တို့မစုံနိုင်ဘယ်ဘယ်လိုလုပ်ကြမလဲလို့မိသိင်းကကြပြကြရမေးတယ်သူခင်ဗျားလည်းကျွန်တော်နဲ့နမီအပြက်ခံခြင်းပုံမပေါ်ဘူးကျွန်တော်လည်းရုတ်တရက်မှုဘယ်လိုညံညံနဲ့ထိုးရမှာမသိဘူးအတော်ကြာမှအသေးချာစဉ်းစားပြီးဒီလိုလို့ရွာထဲဝင်တဲ့အချိန်မှာနင်းနဲ့ဘယ်သူတွေ့လာတယ်မှမသိအောင်ငါလုံးကြီးခြုံသွားအဲအင်းခြုံသွားမယ်ဟုတ်တယ်လေကိုကရှုံများပြီးဘောင်းမိဝလာတာကိုမရှိတဲ့အိမ်လေးပဲချွတ်ချုံရမှာပေါ့နင်ကဒီတိုင်းသွားဖို့မဟုတ်ဘူးလားအဲ့ဒီလိုဆိုငါ့ကိုဘယ်သူမှမသိနိုင်တော့ဘူးပေါ့ကျွန်တော်မိတဲ့အိမ်ကမြေမောင်ကျုပ်ပြီးဆက်ကနေပြန်ကြည့်တယ်ပြီးတော့အိုးအဲ့ဒါဆိုလေသူတို့ကကျမကိုမှတ်မိနေရပဲကျမယောက်ျားတစ်ယောက်နဲ့တွဲလာတယ်ဆိုတာသိမှာပေါ့အေးဒါလည်းဟုတ်တာပဲသူပြောတော့လည်းဟုတ်တာသူ့ယောက်ျားတယောက်နဲ့တွဲနေမှန်သိရင်စုံလန်းကြမှာပေါ့အဲ့ဒီကောင်ကသူလဲဆိုတာအဲအဲ့ဒီတော့ကျွန်တော်ရဲ့အမေသူမကျွန်တော်ကိုခက်တီတီကြည့်ပြီးကိုကိုသူတို့အားလုံးကျွန်တော်မိသားစုကခေါ်တယ်လို့ပဲကိုကိုလို့ပဲခေါ်ကြတယ်ကိုကြတော့ရွာကဘာမှမသိဘူးလေဒီတိုင်းသွားလို့ရတာပေါ့ဟင်ဒါဆိုနေရရောကျွန်တော်ရဲ့ဇွေဇွာသားမိတရင်ပါဇက်ကအဖြစ်မပြောသူ့လုံကြီးကိုဖြတ်ကနေကောင်းမဆွဲတင်ကကဲတော့ကြရအောင်ကျွန်တော်သူ့ကိုဘာမှမပြောနိုင်လောက်အောင်ကြောင်ကြီးကြည့်နေမိရဲ့မှန်တယ်သူ့ဆုံးဖြတ်ချက်မှန်တယ်သူ့မျက်နှာကိုတော့မမြင်ရတော့ပါဘူးဒါမဲ့ခက်ကလည်းခိုင်ခင်လို့လို့ထမင်းတို့လို့ခင်မဟုတ်လားထမင်းရတို့တော့လေကျွန်တော်ဘူးသူတာနဲ့ကလည်းဝင်းငနေလိုက်အောင်လက်တာကိုပြောပါတယ်မိတင်ရတို့ရောမှာတနေ့တယ်မင်္ဂလာနှစ်ခုဆောင်ကြတယ်တစ်ခုကမနေ့ပိုင်းတစ်ခုကညနေပိုင်းတနေ့ကနမင်္ဂလာဖြစ်နေလို့
အချိန်ခွဲဆောင်ကြတာလားလို့မိသိင်ကိုမေးကြည့်တော့မိသိင်ကမဟုတ်မနေ့ပိုင်းမင်္ဂလာဆောင်ကသရုသားကလာတောင်းတာညနေပိုင်းမင်္ဂလာဆောင်ကြတော့ခိုးရလိုက်ကြတာလေအဲ့တော့မှကျွန်တော်လည်းရှင်းသွားတယ်သူတို့ရမှာဘလောက်ပဲချစ်ချကြကြလို့ခိုးပြေးကြပါစေမိဘလူကြီးများရဲ့သဘောတူညီချက်မပါခဲ့ရင်အဲ့ဒါကိုမင်္ဂလာအဖြစ်မတတ်မှာဘူးဒါကြောင့်မင်္ဂလာရှိတဲ့မနေ့ပိုင်းမှာမင်္ဂလာပေးမဆောင်မိဘမောင်မွားသဘောတူပြီးတောင်းရတဲ့သူကြမှာမနေ့ပိုင်းမင်္ဂလာဆောင်ဖြစ်ရှိတယ်ဒါကြောင့်သူတို့ချင်းစကားများတဲ့အခါညနေပိုင်းမင်္ဂလာဆောင်ခဲ့ရတဲ့သူကအယံမျက်နှာငယ်တယ်နင်းကစကားကြီးကြီးကျယ်ပြောအောင်မင်္ဂလာကဘယ်ချိန်ဆောင်ခဲ့တာလဲဆိုသွားပြီနောက်ပြီးညနေပိုင်းမှာမင်္ဂလာဆောင်ရင်ကြီးကြီးကျယ်လည်းလုံးလုံးမရဘူးတော်ရုံလူလည်းမလာနှစ်ဖက်အမျိုးတွေလောင်းနေပဲတော်ကြီးတော်ကြီးနဲ့ပြီးတတ်ကြတယ်ကျွန်တော်ရန်ကုန်ရောက်တော့အတော်အံ့အားတင်သွားတယ်ဒီမှာညနေပိုင်းတွေမင်္ဂလာဆောင်ရတာများတယ်တချို့ဆိုညဆောင်ရတယ်မင်္ဂလာချိန်မှာအစောဆုံးနှစ်နာရီလောက်မှကြာတန်ကြတယ်ကျွန်တော်တို့ရောအယူနဲ့ဆိုရင်မင်္ဂလာမရှိတဲ့အလုပ်ကိုလုပ်ခဲ့ကြလို့မင်္ဂလာမရှိတဲ့အချိန်မှာအပုတ်ချိန်မှာဆောင်ရတယ်လို့ထင်ထင်ကြပါပဲကျွန်တော်တို့အဲ့ဒီဘက်ကလေးမှနေတဲ့လူတွေကအယူဆွဲရန်ကြီးကြတယ်အနဲ့ရောင်မဝရအောင်နောက်ပြီးဘုန်းကြီးများနဲ့ဆိုရင်ယောက်ျားလေးတွေကခြေလမ်းကိုရပ်ပေးရတယ်မိန်းကလေးတွေကဘုန်းကြီးမမြင်နိုင်အောင်ကြောက်ခိုင်းဝတ်ထိုင်နေရတယ်ဘာဖြစ်လို့လဲဆိုတော့ရှေးခေတ်ကတည်းကတာရကရှိခဲ့ကြတာမဟုတ်လားမတုကမကိုမြင်လို့ဇန်သမာပတ်ရှောကြခဲ့ရတဲ့ယဟန်တွေအကြောင်းအဲ့ဒီလိုဖြစ်ကြရင်နှစ်ဖက်လိုငရေရရတယ်လေဒါကြောင့်ယဟန်တန်သာတွေကြောက်လာရင်မိမတွေကဘုန်းကြီးမမြင်အောင်တစ်ဖက်ကိုမျက်နှာလှက်ပြီးဝတ်နေရတာအဲ့ဒါမလို့မဖြစ်လို့ရတဲ့ထုံးစံပဲလူတိုင်းလိုက်နာကြတယ်အဲဆုံးနောက်တော့တမျိုးပေါ့သူတို့ဘလောက်ထိအယူဆွဲကြီးတယ်လဲဆိုရင်ကျွန်တော်နဲ့မိသိရင်တို့အဖြစ်ကိုပဲကြည့်အဲ့ဒီကမိသိရင်နဲ့ကျွန်တော်ကြီးစားမဖြစ်တဲ့ဖြစ်မှာချိန်တွေ့ကြတာလေချိန်တွေ့တဲ့နေရာကလည်းသူ့တော်ရဲ့အိမ်ရက်ကလည်းအဖိတ်နေညရွာကလေးရဲ့ထုံးစံကအဖိတ်နေမှာအားလုံးအလှူကန်ထွက်ကြပြီးညရောက်ရင်အပြုတ်လူပြိုတွေစုပြီးဆွန့်ချက်ကြတာကိုနောက်တနေ့မနေ့ဆိုကိုနဲ့ဆိုင်တဲ့ဘုံเจ้าကိုအားလုံးသွားပြီးအာယုံဆုံးကတ်ကြရတာဘုံเจ้าကနှစ်ချောင်းရှိရဲ့အရှိချောင်းနဲ့အနောက်ချောင်းရီဆွန့်ချက်တဲ့ညဆိုလူပြိုပြိုတွေပြောကြပြီပဲကိုကြိုက်တဲ့ကောင်မလေးနာကတ်ပြီးအီစီနဲ့စကားတွေတွတ်တီတွတ်တာတွတ်တို့ကြတိကပါကြီးကပါနဲ့စားကြနောက်ကြတာပေါ့ကျွန်တော်ကလည်းအခွင့်အရေးသမားဆိုတော့သိတယ်မဟုတ်လားအဖိတ်နေမတိုင်းခင်တရက်ကလေးကအဲ့ဒီညမှာတွေ့ရအောင်မိတဲ့အေးကိုချိန်ပြီးသားထွက်လာရင်တော့မစွမ်းရင်းကလည်းရှိတာနဲ့ကစုံခင်းမှာပဲတန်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 ပေါ့အဖိတ်နေညဆွန့်ချက်ချင်းလူစုံနေလို့ထင်တယ်မိတဲ့အေးဒုံနဲ့ထွက်မလာဘူးကျွန်တော်ကလည်းဇွဲကြီးကြီးနဲ့မိတဲ့အေးတို့အတော်အင်းအောင်အမှောင်ထဲကနေချင်းတွေနဲ့စစ်ခင်းစောင့်နေတာမိတဲ့ရင်တို့တော့မိသားစုကလည်းရှိမနေဘူးလေ။ဘိုးဘက်ရွာကအမျိုးရင်းစီအလဲသွားကြတာကို။ဒါကြောင့်ကျွန်တော်လည်းအပိုင်တွက်ပြီးမိတဲ့အေးကိုချိန်ခဲ့တာ။ဒီညမှာပွဲသိမ့်ပြီပေါ့။တိတယ်မဟုတ်လား။ကျွန်တော်လည်းကဝက်မီလိုပဲ။ဒီမှာမှကပ်ပါနေတာ။အဲ့လီမြေတန်းကိုအညီမနေတာပြောတာပါ။ဒီလိုနဲ့ည7နာရီလောက်ကြာမှမိတဲ့ရင်မောကြီးပန်းကြီးနဲ့ရောက်လာတယ်။ရောက်နေတာကြာပြီလား။ည7နာရီခန့်ကရောက်နေတာ။မိတဲ့ရင်ကကျွန်တော်ကိုဂရုဏာတက်တယ်လို့ကြည်တယ်ပြီးမှဒါလေးအိမ်မော်တက်လေးဝမ်းသာလုံးကရင်ဝါကိုလာဆိုတယ်ပိုင်မီလေးပိုင်မီလူမရှိတဲ့အိမ်တစ်လုံးထဲမှာသူနဲ့ကိုနှစ်ယောက်တည်းဆိုတော့စဉ်းစားလာကြည့်ကိုယ့်အိမ်ကျက်လို့သဘောထားပြီးဘယ်ချိန်ထားရိုက်ချက်ရိုက်ချက်ရပြီပဲဒါကြောင့်ဝမ်းသာအားပဲဂရောင်းကြိုက်ပြီးသူ့နောက်လိုက်တက်သွားတယ်ဒီနေရာမှာတခုပြောပြစီကျွန်တော်တွေ့မှုတဲ့မွန်အိမ်မှန်သမျှခြေတန်ခြေကြီးပဲဆောက်တတ်ကြပါတယ်။ခြေကားကအိမ်ရှိမှာပဲရှိပြီးအဲ့ဒီလေကားဆုံးလာတဲ့လူလျှောက်လံအရှိရှိပါတယ်။အဲ့ဒီလူလျှောက်လံကနေလျှောက်သွားရင်မိဖို့ကြောင့်ကိုရောက်သွားတယ်။အိမ်မကြီးကအရှိပဲအရာမှသာရှိပြီးအိမ်ရှိခြေကားကတော့အနောက်ဘက်မှာရှိပါတယ်။အဲ့ဒီအိမ်ရှိခြေကားကတက်လာပြီးလျှောက်လံတိုင်းမသွားပဲအရှိပဲချိုးခွေလိုင်းမှာအိမ်မကြီးရှိပါတယ်။အိမ်မကြီးကနေအရှိပြန်ထွက်လိုင်းမှာဝရဏပါသူတွေကအိမ်တွေကိုခြေတန်းရှည်ဆောက်ထားပြီးအိမ်ရောက်မှာတော့ကြက်ဝက်နွားစသဖြင့်ဒိဆန်တွေမွေးထားတတ်ကြတယ်ကျွန်တော်ကုသွားတဲ့မိသိအေးရဲ့အတော်အိမ်ရောက်မှာတော့ဝက်တွေအကောင်20ကျော်ကျော်မွေးထားတယ်အိမ်ပေါ်ရောက်တော့မိသိအေးကဝရဏပဲလှမ်းသွားတယ်ပြီးတော့ကျွန်တော်ထိုင်လိ
ကျွန်တော်ကအကျန်သမားကိုသူနဲ့ကဲ့ရဲ့မှာနေရာယူလိုက်တယ်အကျန်သာတည်တယ်မဟုတ်လားအကြီးပြီးပြီးထေသွားမယ်မသေးတော့လေးလောက်တော့ဖြတ်ပြီးဒါမိတဲ့အင်းကကျွန်တော်နဲ့တော်ဝေးတယ်တောင်းတစ်ခုမှနေရာယူပြီးထိုင်လိုက်တယ်ရုပ်ပြည့်အောင်တသက်ကြီးခံစားလိုက်ရတယ်ဘာမှမပြောမိဒီနေသားကတော့ပြန်တက်တဲ့ချက်တော်မလို့ဘူးကျွန်တော်လည်းကတည်တယ်မဟုတ်လားဝယ်မိလို့ကပ်ပါနေတာဟိဟိဖိနေညာဆိုပေမဲ့လာရောင်ကဝင်နေတယ်လာအထွက်နောက်ကျပေမဲ့7နှစ်လောက်ဆိုတော့လာကခေါင်းမမရောက်တရားပဲမိတရင်ကလာမင်းကြီးကိုငေးကြည့်တယ်သူ့ပုံကအယမ်းဖြူစင်တယ်ဘာမှမသိတဲ့ခလေးတယောက်ပုံမျိုးသူ့နာမလည်းကျွန်တော်မတွေ့ဘူးတဲ့ငကတ်တစ်ခုပန်ထားတယ်စိတ်ငကတ်ဖြစ်မဲ့တင်တယ်ဘာလေးကိုပြောင်းလို့ကျွန်တော်ကအဲ့ဒီပုံလေးကိုပဲအသေးရနေတာဒါကြောင့်မိတရင်သူ့မျက်လုံးကလေးပဲတောင်းကပ်ကြည့်တယ်ကျွန်တော်ကတရွေးမျိုးချရင်ငါနာလာထိုင်ပါလားဂလူရေအဲ့လီရောင်လို့မိတရင်ရေကျွန်တော်စကားကြတော့မိတရင်ဆက်ကနေဖြစ်သွားတယ်ပြီးတော့မျက်ပေတုံကြီးဖြူပြီးအိမ်နာထိုင်လို့မဖြစ်ဘူးအိမ်နာထိုင်လို့မဖြစ်ဘူးဆိုပြီးအကြောက်ကန်ငင်းဆန်းတယ်ကျွန်တော်ကတော့မျက်မှောင်ကျုပ်ပြီးဘာဖြစ်လို့လဲကျွန်တော်မိကိုမိတရင်ကသူများအိမ်တွေမှာအပြူလူပြူတွေချင်းတွေ့ပြီးတခုဖြစ်ရင်နတ်မကြိုက်ဘူးကတော့ဝယ်ပြန်ပေးရတယ်အင်းရှင်ကိုလည်းကရော့တောင်းမှရတယ်။ဟေးသူ့စကားကြောင့်ကျွန်တော်ကြောင်သွားတယ်။တခုဖြစ်ရင်နှက်ကိုကရော့ပွဲနဲ့ပြန်တောင်းမှရတယ်တဲ့။ကျွန်တော်ကသာဇောနေမှုဆက်ပြီးဟာမိတရင်ကလည်းနင်းနဲ့ကကတ်ထိုင်တယ်ဘယ်သူမြင်မှမို့တောင်းမှရမှာလဲ။နှက်မြင်တယ်လေနှက်ကကြည့်နေတာသူ့စကားကြောင့်ကျွန်တော်လည်းရောင်ပြီးအိမ်ထဲနှက်လိုက်ရှာကြည့်တယ်။ဘမမမတွေ့ဘူး။နောက်မှသတိရပြီးဟာဘမနှက်ရှိမှလဲဘယ်နှက်မှမရှိဘူး။ဒီနှက်လားထိုင်စမ်းမှာကျွန်တော်စကားလေးကြားရောမိတရင်ချက်ချင်းပဲမျက်လုံးမှိတ်လက်ဥချီပြီးမုံလိုတရွတ်တို့ရွတ်တာနှက်ကိုတောင်းမှန်တော့တာပဲဘာမသိတော့ဘာမှမသိတော့လူအငမိုက်တာစကားကိုဝေမိပါနဲ့ဖေဟာစသဖြင့်အဲ့အရွေပါပါလေကျွန်တော်လည်းဘာမှအယုံကြည်မရှိဘူးမို့သူ့ကိုကြည့်ကတင်းသွားပြီလာပါဟာနင်မနိုင်ငါလာမယ်နော်ကျွန်တော်စကားကြားနဲ့မိတရင်လန့်သွားပြီချက်ကနေမျက်လုံးပြန်ပိတ်လက်ဥချီကပတုပတုနဲ့ပြန်လုံနေတယ်။သူ့ပြုမှုကိုကျွန်တော်လည်းသိမခံနိုင်တော့ပြီမို့။ကဲနေမလိုက်ငါလာပြီ။ဆိုပြီးဆက်ကနေအထမိတေကဝုန်းစုခုန်ထားပြီးအခန်းထဲပြေးဝင်။ကျွန်တော်ကလည်းလင်းတယ်။ကျွန်တော်ဝက်မီဖက်ကနေရန်လိုက်တယ်ဆိုရင်ပဲဝုန်းနေမိတေကျွန်တော်ကိုပေါ်ပြုတ်ကျလာတယ်။ကျွန်တော်ကလည်းသူ့ကိုပွေ့ပြီးဟီဟီပိုင်ပြီးပိုင်ပြီး။အဲ့ဒီတွင်နဲ့မီးတောက်နေတဲ့နှာခေါင်းကြီးမောင်းတင်ပြီးရှေ့တန်းထွက်စီမနာပြေတော့မရောက်ပါဘူးလမ်းတဝဲမှာရင်ဟင်နကတ်ပြုတ်ထွက်သွားပြီမိတရင်တို့လမ်းကြားအော်တန်ကြည့်လိုက်တော့ဟင်ဟုတ်တယ်ခုနလောင်းနဲ့ဝင်းနေတဲ့သူ့ရဲ့ဘဲဘဲနကတ်တစ်ဖက်ကမရှိတော့ဘူးဟာဒုက္ခပဲဘယ်ပြုတ်ကျသွားလဲမသိဘူးဒါမိတရင်ကဒီနားမှာပဲဖြစ်မယ်လိုက်ရှာကြည့်အောင်ဆိုတော့ကျွန်တော်လည်းရပြီသားအခွင့်အရေးကိုလက်မလွတ်ချင်တာကြောင့်ဒီနားဒီနာကြတာပဲခဏနေမှရှားအောင်နော်မိတရင်ကကျွန်တော်လက်ထက်ကကမန်ကနေယုံထွက်ပြီဟာမရှားလို့မဖြစ်ဘူးဒါအမိနကတ်ကြီးဒါအစိမ့်နကတ်နောက်ပြီးနကတ်ဘာလို့ပြောက်တာလဲဆိုကတော့ဘယ်ပြီးနေရအောင်မဲဟင်သူ့စကားကြောင့်ကျွန်တော်ခေါင်းနှံကြီးသွားတယ်ဒါလည်းကတော့ဘွယ်နေပဲတဲ့ဒါကြောင့်ဖလို့ဆိုသူ့ကိုလွှတ်ချပြီးဘယ်နာလဲဘယ်နာလဲနကတ်ကိုအသေးတန်လိုက်ရှာမိရတယ်မိတရင်ကလည်းကျွန်တော်နဲ့အခုရှာရင်အဲ့ဒါမှဒုက္ခပဲအမိနကတ်ယူပန်လာတာပျောက်သွားရင်တော့အမိတက်လိမ့်မယ်နောက်ပြီးဘမဘာဖြစ်လို့ပျောက်တာလဲမင်းဒီအိမ်မှာကတော့ပဲပြီးရတော့မယ်သူ့စကားကြားနဲ့ကျွန်တော်ခေါင်းကြီးကြီးတက်သွားတယ်တောက်ဒါလဲကတော့ပွဲနဲ့ပဲသူပြောသလိုဆိုတစ်ခုတစ်ခုနဲ့ကတော့ပွဲပြီးရလို့ကတော့မိကိုကြွချောက်ကတော့ပွဲကိုပြီးလို့ဆုံးတော့မှာမဟုတ်တော့ခုလေးပွဲရှိနေပြီအသေးချာချာပါဟာတနေရာမှာရှိမှာပါအေးလေရှာနေတာပဲတွေ့မှမတွေ့သေးတာဒီလိုနဲ့မှောင်စင်းစမ်းပါနေရာလုံးချွတ်တဲ့လုံးလုံးနဲ့အိမ်နဲ့ရှာတယ်ဘယ်မှမတွေ့မတွေ့လို့ကလည်းမဖြစ်ဘူးဒီငကမှမတွေ့ဘူးဆိုတာဘာမှမပါရပါပဲနဲ့ကရော့ပွဲပြီးပြီးကရော့ပွဲပြီးပြီးဘာမှမပြင်းစင်နဲ့ယူရပြီယူရပြီဆိုသိပြီမသိတော့လေလောက်တော့ဖြတ်ပြီးမှုကအကြီးနော်ဒါကြောင့်ယူလူပြည်တဲ့နဲ့အသေးတန်ရှာနေရတာဒီလိုနဲ့ရှာရင်တော့ကြတော့မိတရင်ကဟောဒီမှာဟောဒီမှာ
ဘာလဲတွေ့ပြီလားငကတ်ကိုတွေ့ပြီလားကျွန်တော်ရဲ့အလော်တကြီးအမေဒါမီတေးကငကတ်ကိုတွေ့တာမဟုတ်ဘူးငကတ်ပြုတ်ချသွားတယ်အပေါက်ကိုတွေ့တာသူညှို့ပြရကြည့်လိုက်တော့ငကတ်ကြမ်းနိုင်ချင်ရှိတယ်အပေါက်တော့အပေါက်ကလည်းငုံကြည့်လိုက်တော့ဟာကျွန်တော်မျက်လုံးပြူသွားတယ်ဝက်ချံဝက်ချံကြီးဝက်ချံနောက်မှညအခုငကတ်ဆင်းကောက်ကြမယ်ဟာဘယ်ကဝက်ချံညရမှာလဲအောက်မှာဝက်ချံကြီးလို့ပြောတာဟုတ်တယ်အောက်မှာမြင်ရတာကဝက်ကောင်20ကျော်ရှိတဲ့ဝက်ချံကြီးအော်ဒါများအဲ့ဒီဝက်ချံလည်းပဲကြာမှာပဲလာဝက်ချံနဲ့သွားဆင်းချရအောင်ဆိုပြီးကတုတ်ကြီးနဲ့အင်းရောက်ဆင်းသွားတယ်ကျွန်တော်လည်းငုံစင်းစင်းနဲ့သူ့နောက်ကဖက်တီဖက်တီနဲ့လာရတယ်မလိုက်လို့လည်းမရတော့ဘူးလေအစရကမရှုပ်ခဲတော့ဘာရှုပ်เสียရှိလဲအခုတော့ကိုကသွားရှုပ်ထားတာဆိုတော့မရှုပ်ချင်ပဲရှုပ်ရှုပ်ရှက်တွေဖြစ်ကုန်ပြီပေါ့ဟင်းရှုပ်နေရပဲဝက်ချံနဲ့ရောက်တော့ရလို့ရညာအပြင်ကနေလိုက်ဆန်းကြည့်တယ်မတွေ့ဘူးရှုံးဝဲရင်းနဲ့ဆိုတော့ကိုလည်းမထီရမတွေ့ရဖြစ်နေတာပေါ့ခုနအိမ်မော်ကအပေါက်ကိုမော်ကြည့်လိုက်တော့အပေါက်ကဝက်ချံအလဲလောက်မှာမိတေးကအပေါက်ကိုမော်ကြည့်လိုက်ဝက်ချံလည်းကိုပြန်ငုံကြည့်လိုက်လုံနေတယ်နောက်မှလာဝက်ချံလည်းမှာပဲသေချာပြီဝင်ချကြအောင်ဟေးဟေးဒါချင်တော့မရဘူးမိတေးဝက်ချံနဲ့ခုံဝင်သွားတယ်သူဝင်သွားတယ်ဝက်တွေကကဘာပြတ်တော့မဲ့အတိုင်းထောက်အောင်ကြတော့လာသွားပြီးတရားလုံးကြားတော့ပြီဒီချိန်ကြာမှဝက်တွေကိုလည်းပါဇက်လိုက်ပိတ်လို့မရတတိနေပါလို့လည်းနားချလို့မရနဲ့ကြီးကြီးတက်လာတဲ့ကိုကောင်ကကိုနှစ်ရွယ်တွေကသကုံပိတ်အန်ကျိထားမိတယ်ပြဿနာကအကြီးတွေလာပြီအဲ့ဒီချိန်မှာပဲကိုမောင်တို့အိမ်ကဝက်အော်တန်ကြားရဲ့ဟိဘာဖြစ်လဲမသိဘူးငါသွားကြည့်ဦးမယ်ဘေးငါအော်တန်ကြည့်လိုက်တော့အဖိုးကြီးဦးထောပိုင်ဒုတိယဆောင်နဲ့ဖြတ်ကနေဆင်းလာတယ်ဒေးပြီမီကရဝတ်တဝဲတော့တေချာပြီဘာလို့ရမှမသိတော့ထွက်ပြေးလဲမိပြီမိတာကြောင့်မဟုတ်ဘူးကိုကူလည်းဒီပါကဘယ်သူမှမသိတော့တခိုးဆိုပြီးဝမ်းရရင်လည်းခံရပြီထွက်ပဲပြေးပြီးပင်မမအရိုက်ခံမလားထိုင်နေပြီးအေးဆေးဆေးငြိမ်စရာနဲ့အရိုက်ခံမလားမတွေ့တက်ခင်ပါပြီကိုကူဒီထဲဟုတ်လားမြင်မြင်လားမိတေးရဲ့ခေါ်တန်းကြည့်လိုက်တော့ဝက်ချန်ထဲမှာဝက်တင်နဲ့သူအတူဝင်နေတယ်ကျွန်တော်လည်းဘာမှစဉ်းစားမနေတော့ပဲဝက်ချံနဲ့ပြေးဝင်ပြီးသူ့နာကပ်ပြီးဝင်နေလိုက်တယ်။ဘောတွေလည်းဂီမဆိုင်နိုင်တော့ဘူး။အဓိကကမမိဖို့ပဲရည်ကြီးနေတာ။ဘေးငါဥထောပိုင်းရဲ့ခြေလမ်းများကလည်းဥတီချက်မပြောင်းလဲပဲ။ကျွန်တော်တို့ရှိတာဝက်ချံစီ။ကိုကူမိတေးရဲ့ဒူဒူဖွားဖွားခေါ်တဲ့ကျွန်တော်ကဗာလဲလို့ဒူဒူဖွားဖွားပြန်မိလိုက်တယ်။တခါပြန်တွေ့ပြီ။ဟင်ဟုတ်လားဘာမှပြန်တွေ့တာလဲ။ကျွန်တော်ရဲ့ဝန်တာအားရအမေဟုတ်တယ်လေဒါဝန်တာဆရာကြီးတပွဲတော့တတသွားပြီဒါအောင်မိတေးရရှူတူတူဟိုဖိုးကြီးကြသွားမယ်ငကတ်ကအိမ်ကော်လန်ကြမှာညံ့နေတာဟီဟီဩအေးလေဦးမြူးနေသေးငကတ်ကအောက်ထိမကြပဲအိမ်ကော်လန်မှာပဲညှက်ကြံခဲ့ပုံရတယ်သူ့ဖြေကြောင့်ကျွန်တော်လည်းတင်းသွားပြီအဲ့ဒါကြောင့်ပြောတာအိမ်ပေါ်မှာရှူကျွန်တော်စကားမဆုံးမီမိတေးကအတမထွက်ဖို့ဒါရင်ဟုတ်တယ်အတန်ထွက်လို့မဖြစ်ဘူးဦးထောပိုင်ကခြံဝရောက်နေပြီအေးဘာမှမတွေ့ပါလားကွယ်မွေပါကင်မများဝင်လို့လာမသိဆိုပြီးပတ်ရှာတယ်ညကလည်းမှောင်ကျွန်တော်တို့ကလည်းဝက်တွေနဲ့ရောနေလို့ရုတ်တရက်မမြင်ဘူးထင်တယ်ကိုရီမှလည်းဝက်တွေလူးနေတော့ဝက်ပဲထင်မှာပေါ့ဖွေးများစစုချက်ကတော့ဘာမှမမြင်တော့ဒုတ်ရှိရတချောင်းယူပြီးဝက်တွေကိုလိုက်ထိုးကြည့်နေတယ်သူထိုးလိုက်တဲ့ဝက်တိုင်းတကြီးကြီးအော်ပြီးပြေးကြတယ်သူလည်းစိတ်ချလက်ရှိဝဲတကောင်ချင်းကိုဒုတ်နဲ့လိုက်ထိုးနေတာတွေ့တော့ကျွန်တော်တို့ကလည်းဇောချွေစိတ်ထွက်လာတယ်။သွားပြီးငါ့ကိုဒုတ်နဲ့လာထိုးရင်ဘယ်လိုလုပ်ရပါစဉ်းစားမိပြီးထားပြေးချင်းစိတ်တွေပေါက်နေတယ်။ထားပြေးလည်းလူမိပြီးစဉ်းစားနေတော့မှပဲဦးထောပိုင်ကမိတေးအေးကိုဒုတ်နဲ့ထိုးတယ်။မိတေးအေးကဥဥဆိုပြီးဝဲလို့អော်ပြီးနေရာရွေ့သွားတယ်။သွားပြီးသေးပြီးဒါပြီးငါအလှဲ့တယ်ငါတို့နဲ့လာထိုးရင်ဘယ်လိုလုပ်ရပါကိုကလည်းဝက်လို့အော်တက်တာမဟုတ်မိတေးရင်ကိုတော့ဟိုလူကြီးကဝက်ထင်ပြီးဝက်စင်သွင်းလိုက်ပြီမိတေးရင်လည်းကျွန်တော်နဲ့မပေါင်းတော့ပဲဟိုဘက်ကဝက်တွေနဲ့သွားပေါင်းနေလိုက်ပြီပျော်ပါနေပြီငါကိုရောငါကိုရောစဉ်းစားရင်စဉ်းစားရင်နဲ့ဇောချူရီစိတ်ထွက်လာတယ်ကံကောင်းထောက်မစွာပဲသူတို့ကကျွန်တော်ကြော်ပြီးကျွန်တော်ဘေးကအကောင်ဒုတ်နဲ့သွားထိုးတယ်ဘေးကဝက်ကအတန်ကုန်ဟိပ်ပြီးမိတေးရင်တို့ပဲပြေးသွားတယ်ကျွန်တော်နဲ့အတူလေငါးကောင်ပဲလုံးချန်ခဲ့တော့တာငါ့ကိုတော့ထိုးတော့မထင်နဲ့
ထူတော့မထင်နဲ့စဉ်းစားနေမှာပဲဟုတ်ဟင်ချက်ကောင်တောက်မထူမထူနဲ့ထူတော့လေချက်ကောင်မှဆောင်းထူရလားတောက်နောက်နေတော့ကွာနေမှာပဲထင်နဲ့ရုပ်တရမှုစိတ်ထဲမှာခွေးလို့អော်ရမှာလားចောင်းလို့ပဲញောင်လိုက်ရမှာလားမစဉ်းစားတတ်ဖြစ်နေတယ်ဖြစ်ချင်တော့ကိုကလည်းဝဲလို့တခါမှမော်ဘူးဘလို့တန်ထွက်ရမှာမသိဘူးဒုက္ခဆက်ကနေဆက်ကနေချက်ကောင်ထတ်တူတယ်ကျွန်တော်လည်းအတတ်မထွက်ရဲ့အေးဒီကောင်နေမကောင်းလို့လားမသိဘူးအတတ်မထွက်ပဲညင်နေတယ်ဝင်ကြီးလိုက်ကောင်းမလားဟိုက်သူ့စကားလည်းကြားရောကျွန်တော်ခေါင်းနှစ်ဖက်ကြီးသွားတယ်ညင်လေးလည်းဝိုင်းသွားတယ်ဝင်ကြီးမိပြီလေမိတဲ့ရင်ကိုလှည့်ကြည့်တော့ဝဲတွေနဲ့ပြောပါပြီလှက်ပတ်သွားနေပြီကျွန်တော်ကဂိမ်းဆိုင်တော့တေချောင်းခက်ပြင်းပြင်းလေးထထိုးကြည့်မှာပဲကြည်စမ်းကိုခန့်စစ်နေတာခန့်စစ်ကမှပနတီမှရက်လက်ဖမ်းမှာမဟုတ်ဘူးလေးဘက်ထောက်ကြီးလေးဘက်ထောက်ကမှမျက်နှာချင်းဆိုင်မဟုတ်ဘူးကြောပေးရဲ့ကြီးဘာမှလုံးလုံးမရပြန်ပြောလို့မရလေးဘက်ထောက်လို့ခိုးလူကြီးညောင်းနေများခံရတော့ပြီဟုတ်တောက်ထိတယ်နီတောက်ထိပြန်ပြီချက်ကောင်းဘူးပဲဒီစီတော့လက်စားကတစိမ့်ပြင်းလို့လှသည်ဥထိုးပြန်ပြီအေးအေးဘယ်ကနေဘလို့အတန်ထွက်သွားမှမသိပါဘူးဗျာဝက်တံမှတကယ်ဝက်တငယ်နာတဲ့ဒီတော့မှဟူလူကြီးသဘောကျသွားပြီအေးအတန်ကတော့စွာနေတာပဲဒါဆိုနေကောင်းလို့ဖြစ်မှာပါဆိုပြီးနောက်နှစ်ကောင်သုံးကောင်လောက်ဒုနဲ့ထိုးတာအေးဘာလည်းမရှိဘူးပြန်ရင်ကောင်းမယ်လေဆိုပြီးပြန်လှည့်သွားတယ်အဲ့တော့မှကျွန်တော်လည်းတက်ပြင်းချနိုင်တော့တယ်တက်ပြင်းချလို့မှမဆုံးသေးအင်းဝက်ကခါတိုင်းအကောင်20တဲပါငါခုနတို့ပြီးရေးလိုက်တာဘာလို့22ကောင်ဖြစ်နေပါလဲထပ်ဝင်လိုက်လို့လားဒါလည်းမကြမိပါဘူးနေုံဝလုံးနဲ့ထပ်ထိုးပြီးရေးကြီးလိုက်အောင်မနဲ့တူတယ်တပ်ဒီဖိုးကြီးကတော့ရေးပြီးဟင်းကတော့ပဲမြင်မြန်ဝယ်ပြီးတောင်းဝင်လိုက်တာတက်တာမနဲ့တူတယ်ဟောလူလာမှမဟုတ်ပဲပို့နေတာပဲမနေ့မှမိကြီးပါတော့မယ်လေဟုပြောပြီးထထွားသည်ဟူလူကြီးပြောက်ခဲ့သွားမှကျွန်တော်လည်းစိတ်ချလက်ချထထွက်မလို့လို့ခုခုမထနဲ့မထနဲ့ဟင်ဟွာကြီးလာပြန်ထိုးပြန်ပြီလားတေးပြီအကြီးတေးပြီဇောရှင်များနဲ့ကျွန်တော်ရဲ့ညီတော်တန်းမဟုတ်ဘာဖြစ်လို့လဲဒီတိုင်းထထွားရင်ဝက်တွေပြန်ထအောင်ပုံမှာပေါ့အေးရောဒီတိုင်းလေးဘက်ထောက်ပြီးထွက်မတက်နိုင်သူပြောတဲ့အတိုင်းကိုလေးဘက်ထောက်ထွက်လိုက်ရတယ်သူပြောတာလည်းဟုတ်တယ်ကိုကမတက်ထရရလိုက်ရင်ဝတ်တွေကတခါထအောင်ကြမှာကိုချန်ပီယံရောက်တော့သူရောကျွန်တော်ပါဝတ်တွေနဲ့ဝတ်ချေးတွေဝတ်စာတွေနဲ့ပေးတလူနေပြီတယောက်တယောက်ကြည့်ပြီးဘာမှဘာချင်းစိတ်မရှိတော့ဘူးကဲကိုကိုအိမ်ပြန်တော့ကျွန်မလည်းအိမ်ပြန်ရေချိုးပြီးဆုံးရင်ချက်တဲ့စီသွားလိုက်အောင်မယ်ဆိုပြီးကျွန်တော်ဘာမှပြန်မပြောနိုင်ခင်မှာပဲမိတဲ့အေးသူ့အိမ်မဲ့ပြေးထွက်သွားတော့လေလာရောက်ဖူးဝေးမှာပြေးသွားတဲ့မိတဲ့အေးရဲ့စပင်ကလေးကလေထဲမှာဝဲခါလို့ရွာကလေးကလည်းတိတ်ဆိတ်ချောက်သွင်းနေပြီလှုပ်ရှားနေတာဆိုလို့လာရအောင်မမိသိင်တယောက်တည်းရကြည့်နေတာကလည်းကျွန်တော်တယောက်တည်းမိသိင်ရဲ့လာရအောင်မမှုန်တိမှုန်မအလှကိုငေးကြည့်ရင်ကျွန်တော်ရဲ့ဝယ်မီကိုမတတိတလို့ပြန်ကြည့်မိတယ်ခုနပြဿနာအကြီးကြီးရှာမဲ့ဝယ်မီကခုတော့လေညွန့်ညွတ်ကုတ်တော့လို့သူမဟုတ်တယ်လို့နောက်မှခေါင်းငိုက်ဆိုင်ချပြီးကိုယ့်အိမ်မဲ့ခြေဦးလှက်စဉ်းစားရင်းနဲ့ပိုတဲနာလာတယ်လို့ကိုမတော့အင်ဂျင်နဲ့လူပြူကြီးဖြတ်မဲ့ဆိုပြီးသွားတာဘယ်ရင်ဝက်တွေနဲ့အပြူကြီးပြက်တာပဲကံကောင်းအဖိနေလို့ညာကြီးမှဗျာချစ်သူနဲ့ချင်းတွေ့ပြီးယောက်ျားတစ်ယောက်အတွက်ဘယ်တော့မှအနေရှိတယ်လို့မြူဆနိုင်ကောင်းတဲ့နေရာကိုဝလုံးနဲ့ရန်ရှာခံလိုက်ရပြီးခြေတရွတ်ဆွဲလို့ကို့မိကိုကုတ်လို့တလှလှနဲ့ပြန်လာတဲ့ကောင်အဲဒီကောင်ဘယ်သူလဲသိလားအဲဒီကောင်ကျွန်တော်ပေါ့မိတဲ့ရင်လို့ရွာထိတ်မှလှေစိတ်ရှိတယ်အဲ့ဒီလေးစိတ်မှာပဲတပေါင်းလားဆိုဒဲပုံစီဒီဘွဲလုံးကြတယ်ဒဲပုံစီဒီဘွဲကသူတို့အင်မတန်တန်ဖိုးထားတဲ့ဘွဲတစ်ဘွဲပါပဲရွာရှိလူကုန်မြစ်ကန်နဘေးဆင်းပြီးဒဲနဲ့စီဒီတည်ကြတယ်သူတို့လုပ်တဲ့စီဒီကလည်းဒဲရဲ့ဝါရဲ့ပဲပါတယ်ဝါရီနဲ့အရင်ညမ်းဆင်းပြီးဒဲတွေကိုစီဒီပုံစုပုံကြတယ်ထီတော့လည်းဝါရီနှီးတွေနဲ့ပဲရဲယူကြတယ်စီဒီတည်နေချိန်ဆိုဒေရွာလုံးရှိလူတွေကဟိုးစီဘုံကောင်းတွေနဲ့ကကြခုံကြတော့တာပဲဦးဆောင်သူကတော့မိသိင်ရီတို့ဖွဲ့ပေါ်အဲအဒီဘွဲမှာသူတို့ကတဲ့အကကမွန်တွေကတတဲ့မွန်ကမျိုးမဟုတ်ဘူးမွန်ကက
မြင်းညောင်ညောင်ကားတာလေကင်းတို့အကလူတို့အညာဘက်ကကတ်တတဲ့ဥွှေယူဒေါ်မိုးတို့လူအကမျိုးပဲမိမိဆိုင်နဲ့ပြပြလွန်လွားကားကြတာမိတေရီတို့ဆိုတာဇေဒီစတဲ့ချိန်ကစပြီးကားနေလိုက်တာချွေးတွေကိုနှစ်လို့ဒါမဲ့မရက်ဘူးဆက်ကနေလုံးပဲသူကကျွန်တော်ကိုအတူကားကိုခေါ်တယ်ကျွန်တော်ကမကတတ်ကြောင်မကချင်ကြောင်ပြောပြီးဒီတိုင်းရက်ကြည့်နေလိုက်တယ်အတော်ကလေးကြာမှကျွန်တော်ကမိတေရီကိုခေါ်ပြီးဒီညမိတေင်းနဲ့တွေ့ဆုံပြီးစကားပြောချင်ကြောင်ပြောလိုက်တယ်။မိတေင်းကခဏစဉ်းစားပြီးညရှိနိုင်တော့ကြရင်တဲပုံစီဒီကိုမိလာပြီးပူဇော်မယ်။အရိကပြန်ရင်တွေ့ကြတာပေါ့တဲ့။ကျွန်တော်တော်ပြောသွားတယ်။ပြောရချင်းကြောင်ရင်ကလှည့်ဝှက်ချက်ရှိရဲ့။ကျွန်တော်အင်ဂျင်နီယာကကျွန်တော်စီလိုက်လာပြီးမင်းကွာမြူသားလည်းဖြစ်တပည့်လည်းဖြစ်နေပါရဲ့နဲ့အခုချိန်ထိမိတေင်းကိုလက်ကလေးတော့ဖြစ်ဖြစ်မိအောင်မကန်ဘူးဆိုတော့ကွာ။ဒီလောက်လက်နှင်းနေမင်းကစီမှာအလုပ်လာလို့မနေနဲ့တော့ဆိုပြီးပြောသွားတာအောက်မှာကျွန်တော်သာသူကပြောတာသူကရောဘာထူးလာလိုက်လို့သူလောက်ကနေခဏခွင့်ပြီးရွာပြန်သွားတယ်ခွင့်ရစိတ်လို့အလုပ်ကိုပြန်တော့ကောင်မလေးတယောက်နဲ့တွေ့တယ်အဲ့ဒီကောင်မလေးကသူနဲ့ယဉ်နီးတာလည်းမဟုတ်မျက်မှန်တမ်းပြီးယုံရှိတာအဲ့တော့ကောင်မလေးကဟေးညီမသားမလို့လဲဆိုတော့သူကငါအောက်ပြီးခဏသွားမလို့သူစကားကောင်မလေးကအေးဒါဆိုငါလည်းလိုက်မယ်ဆိုပြီးလိုက်လိုက်ရကညကြတာကျွန်တော်နဲ့ပြောတော့တာသူကပဲမိမကြမ်းပဲကြည့်တယ်လို့ဘာလို့လို့နဲ့အေးလေသူကမိမနဲ့ကနားနဲ့ဆိုတော့ထားပါတော့အဲ့ဒီညကရေစေးတင်တာဘယ်ကြည့်ကောင်းလဲယောက်ျားသားများကမိမကိစ္စနဲ့ဆိုထုံးစံတိုင်းသိကြောက်တတ်ကြတာကျွန်တော်တို့လိုအတွေ့အကြုံမရှိသူတွေကပိုဆိုသေးခိခိဒါကြောင့်ရွာကတပည့်ကျော်ပေါက်ချိုင်းဆိုတဲ့ကောင်းကိုအရက်ဝယ်ခိုင်းပြီးစင်ပြေနေပြီကိုချတော့တာတိတယ်မုန်းလားရေစေးလေးဒီလိုနဲ့ချင်းရတဲ့ချိန်ရောက်လာတယ်ဆိုပါတော့လူကလည်းမူလာမှာတောင်းချကိုစိုင်းနေပြီလက်ကနည်းနည်းလွန်အဲ့လေဘဇက်ကနည်းနည်းလွန်သွားတာထင်တယ်ကိုကလည်းဥိုင်းလေးဆိုတော့ဟီဟီဟေးလမ်းလျှောက်ရတော့ခြေလမ်းမမှန်ချင်တော့ဘူးဒါပေမဲ့တိတယ်မုန်းလားမိသိရင်နဲ့တွေ့ရင်ဘယ်နဲ့ချစ်ကလင်ကုမယ်ဘယ်နဲ့တိုက်မယ်ပေါ့အကွက်တွေပါပြင်သွားတာလေကွက်တိုင်းတဲ့လဲစေကိနဲ့ချစ်ကလေးချစ်သုံးတကူလုံးလေးမသိရမေးပေါ့ဗျာဒါပါပဲတခြားလည်းဟုတ်ပါမိခင်မိုင်တည်ထားတဲ့သဲပုံစီကြီးလေးမှာမိအောင်လည်းလက်နေတယ်ရာသီရာသာအလုံးကညာပဲကြတော့ဖျောင်းနိုင်အမွှေးတိုင်းကိုစီယူလာပြီးဖျားပတ်လဲထွန်းကြီးပူဇော်ကြတာကိုဒါကြောင့်မြေကန်တခြားမိအောင်တွေကပေါက်တီကပေါက်တီနဲ့ဖွေးနေတယ်မိတဲ့ရင်ကကျွန်တော်အရင်ရောက်နေနေပြီလေယောဂီအောင်တပည့်ကလေးပခုံးဝတင်ပြီးဖျားမိပူဇော်နေတာကျွန်တော်ကလည်းမြင်ရောထားထွက်လာပြီးနှုတ်ဆက်တယ်လို့ဘာလို့နဲ့မိချန်လန်တို့အိမ်တည်လာတည်တယ်အဒီအိမ်အနောက်ဘက်ကောက်ရုံမေးကသုံးနှစ်အုံးမေအောင်ကစောင့်နေခဏနေလစ်တာနဲ့ထွက်ခဲ့မယ်သူစကားလဲဆုံးလာနဲ့ကျွန်တော်လဲရောင်ပြီးရောင်ပြီးလုံနေတော့ပဲသူညွန်ပြရာမိချန်လန်တို့ခြံနောက်ပေါက်ကဖျဲဝင်ပြီးသူစောင့်နေပါပြောတဲ့သုံးနှစ်အုံးမေအောင်ကငြင်းပြီးစောင့်နေလိုက်တယ်သုံးနှစ်အုံးမင်းဆိုတာကလည်းအံ့ဩစရာပါဗျာအပင်ထိတ်ကမှကျွန်တော်တို့အခုံတတ်တာလောက်ရှိတာတီးလိုက်ရဲ့အတီးကခွေးမကြီးတို့ခွေးကလေးတွေဝိုင်းစုပ်နေတယ်လို့ပဲအုံချနေတာပဲပြုတ်ခဲနေတာကျွန်တော်ငေးကြည့်နေလို့ရှိသေးတယ်မိသိအေးအပြေးတစ်ပိုင်းနဲ့ရောက်လာတယ်အချိန်ကြာကြီးမရလို့ကမန်ကနေထွက်လာတာပြောစရာရှိတယ်ဆိုပြောလေတယ်ကျွန်တော်ကခိုးဘက်ကသာအာယုံရောက်နေတော့ပြောမယ့်စကားကိုစီမလာမိဘူးမိသိအေးကအုံးမင်းကိုမှီပြီးကျွန်တော်ကြည့်နေတယ်ကျွန်တော်ကသူ့နာတို့ပြီးမိသိရင်ကျွန်တော်ခေါ်တဲ့ကြတော့သူ့မျက်လုံးပြူသွားတယ်နောက်အံ့ဩကြည့်နေဟင်အရက်တွေတောက်လာတယ်ဘာပါလေးပါကျွန်တော်အဖြေစကားကြတော့မိသိရင်လက်မဟန်နဲ့ဟင်အရက်တောက်လာရင်မှားမယ်နော်ကျွန်မသွားတော့မယ်သူဘာပြောပြောကျွန်တော်လည်းဂိမ်းဆိုင်ပဲသူ့ရှေ့ထပ်တို့လိုက်တယ်သူကတော့ကရုံကြီးနဲ့သူ့ကိုယ်သူဟွာကွဲဒီဟာကွဲလုပ်ရင်ကိုကူမှားမယ်နော်မှကြတော့မယ်နော်ဆိုပြီးကြောက်လန့်ကြပတုတ်တုတ်နဲ့ပြောနေတယ်ကျွန်တော်မှလည်းဒီစကားပဲထက်တလဲလဲကြားနေရတော့ကျွန်တော်အပီပြောတယ်လို့လို့ထင်လာတယ်စဉ်းစားကြည့်လေမှားတော့မယ်နော်မှကြတော့မယ်နော်မှားဘူးမှကြတော့မှာနော်ဆိုတော့မှားရှင်လို့ပြောတယ်လို့ထင်လာတယ်ဒါကြောင့်ကိုကူအဲ့လိုမလုပ်နဲ့နော်မှားမယ်နော်မှကြမယ်နော်ဘာမှမလုပ်ရသေးဘူးလက်ကလေးတော့မကန်ရသေးဘူးသူထအော်တယ်ပြီးတော့ဖက်ကနေကျွန်တော်ရှောင်ပြေးကိုလုပ်တယ်ကျွန်တော်ကလည်းတည်တယ်မဟုတ်လားအဲ့ဒီကိစ္စဆို
မြန်တယ်ဖြတ်ကနေသူ့လက်ကိုလှမ်းဆွဲပြီးကိုကိုအဲ့လိုမလုပ်အဲဘာလို့ရှောက်ကန်ဟဲလွတ်လေကိုကိုအဲ့လိုမလုပ်နဲ့သူ့ရဲ့ကြေလောင်တဲ့အော်တန်ကျွန်တော်ဂီမဆိုင်တော့ဘူးဟင်မမကြီးဟာဘလို့ပါလဲကြည့်ဦးကိုကလည်းဘလောက်မူးနေတယ်မပြောတတ်ဘူးသူ့တံပြဲကြီးနဲ့ထားအောင်နေတာကိုဂီမဆိုင်ဘူးသူ့အော်တန်ကြတော့မိချန်လာတော့အမေကြပြကြရနဲ့ဆင်းလာတယ်ဟဲ့မိတရင်ဘာဖြစ်တာလဲဘာဖြစ်တာလဲဆိုပြီးထရိပ်ပြပြမေးတယ်ကျွန်တော်နှစ်ယောက်ကလည်းအုံမီကြီးကနေတော့သူမမြင်ရဘူးပေါ့ဒါအောင်မိတရင်ကသူ့တံပြဲကြီးနဲ့ဘာမှဖြစ်ဘူးအကြီးဟိုးကိုကိုမလုပ်အဲလွတ်လေလွတ်ကိုကလည်းမူးနေတာဆိုတော့အလုံးကိုစုံနေတာအဲ့ဒါကိုပြောတာဖြစ်မယ်အလုံးစုံကောင်းမှုနဲ့ဆိုတိတာအာလှုပ်ပါဆိုလှုပ်လာသူ့ဝတန်ကြတော့မိချန်တော့အမေကလည်းဟဲ့တေးဘာဖြစ်နေရလဲငါလာခဲ့ရမလားမလာနဲ့ကြီးကြီးမလာနဲ့မကျဲဘူးမကျဲမကျဲဘူးဆိုတာဖလောက်လို့မလို့ပြောတာတဘောကတော့မြင်ဝင်ဖလောက်ဘောကျွန်တော်ကလည်းမရဘူးအတင်းဆွဲထားတာမိတေးငါလာပြီနော်မလာနဲ့ကြီးကြီးမကျဲဘူးဆိုမရဘူးမရဘူးလာပြီဟိုကလည်းအတင်းလာကျွန်တော်ကလည်းမိတေးကိုအတင်းဆွဲနေနောက်ဆုံးမိတေးတိမခဏနိုင်လို့ထင်တယ်သူလွတ်နေတဲ့လက်တစ်ဖက်နဲ့ကျွန်တော်အနှင်းလွတ်တဲ့အုံကြီးတစ်လုံးကိုဖြုတ်ပြီးအင်းဟာဆိုပြီးကျွန်တော်ကောင်ကိုခွက်ကနေထူးချလိုက်တယ်ကောင်နဲ့ဂျယ်ရီလာတွေကိုစုံသွားတော့တာပဲဗျာပြီးတော့ဘာမှသတိမရတော့ဘူးမိတေးရဲ့ဒီမှာလာကြပါဦးကိုကိုမူလဲနေလို့ဆိုပြီးခခွေလေးဖြစ်နေတဲ့ကျွန်တော်ဘေးနားမှာရောင်နှောင်ပေါတော့နဲ့ရက်နေတယ်ပြီးမှကြောင်စီစီနဲ့ကန်ထားတဲ့တုံးနဲ့အုံကြီးကိုလွတ်ချလိုက်တယ်ချိန်ကြီးချရင်လွယ်အောင်မယ်တကယ်ဗျာ။ဘွာစပင်းမှာထောင်သွားတယ်။အဲ့ဒါကိုအသေးနာတာ။နောက်နေ့မနေ့အလုပ်ထဲမှာတွေ့တော့မိတေးရင်ကကျုပ်စစ်စစ်နဲ့ပဲဗျ။ဘယ်နဲ့နေသေးလဲဆိုတော့ကြည့်မျိုးနဲ့ကြည့်ကြည့်သွားတာ။ကိုမတော့နဖူးကအဖူကိုလူမမြင်အောင်ထိရတာတမျိုး။ဟိုကိစ္စလူမသိအောင်ဖုံးဖိမျက်နှာကိုတတ်ရတာတမျိုးနဲ့အနေရအောင်ခက်နေရောပဲ။ကျွန်တဲ့လူတွေကလည်းကျွန်တော်နဲ့မိတေးအေးရဲ့မင်းညအဖြစ်ကိုမသိကြလား။မသိချင်ရောမဲ။ဆောင်ပေးနေကြလားမသိဘူး။ခက်တည်ပဲဒါမဲ့ကို့နာဖြတ်ပြီးပြုံးစစ်စစ်လှုပ်သွားရင်တော့ကို့ကိုမလုံမလဲဖြစ်နေတာမိတေးရင်ကောင်းမှုသာလူခေါ်ရမလားပဲမိတေးရင်ကလည်းလူတွေကလူပဲမို့လူလိုသူလိုရံဖြစ်တတ်တယ်သူတို့ရွာသားချင်းချင်းတော့ရံဖြစ်ကြတာရေတော့အတုံရှာပါတယ်အဖိတ်နေဆွန်းချတဲ့အချိန်မျိုးဆိုရင်တော့အရှိချောင်းအနောက်ချောင်းပြိုင်ပြီးစကားများတာမျိုးတော့ရှိတာပေါ့ဘသူဆုံးဘဒုခင်ကပို့တာရယ်ဆိုပြီးတော့ကျန်တဲ့အချိန်လေးဆိုတဲ့တလားမမီးနဲ့ရံဖြစ်ဖို့နေနေတတစကားကြီးကျယ်များတာတော့မရှိဘူးအေးဒါမဲ့သူတို့စကားပုံမှန်များကြတဲ့သူတွေရှိတယ်အဲ့ဒီလူတွေကကျွန်တော်တို့ site တွေကိုကြောက်တယ်လာပို့တဲ့လူတွေအားလုံးကမိမရကြီးပဲသူတို့တွေကကြောက်တွေတဲတွေတင်းတဲ့အချိန်ကျရင်ဖြေနဲ့လာကြတယ်ဒီကိုရောက်လာရင်ကဏ္ဍကိုကြောက်တွေတဲတွေပုံကြတယ်လက်ခံသူတွေကကြောက်ပုံတွေတဲပုံတွေနဲ့မြင်ပြီးလက်ခံရတယ်ကြောက်ပနေချင်းတဲပနေချင်းဆိုတာကိုပေါ့ခြေတစ်စင်းမှာပြန်ပြန်၆ချင်းနဲ့၈ချင်းပါတတ်တယ်တချို့ခြေကြီးမှာ၁၀ချင်း၁၂ချင်းပေါ့ခြေတွေကကျွန်တော်ဘက်ကအခေါ်တမန်တွေပေါ့ခြေဦးဆိုင်ပြီးပဲ့ပိုင်ထောင်နေတယ်တချို့လည်းပဲ့တောင်းလို့ခေါ်ကြတယ်အဲ့ဒီခြေပေါ်မှာကြောက်သေးတွေနဲ့အတူအတင်းချလုံနေတဲ့သူတွေပါလာတယ်ခြေတစ်စင်းမှာဆိုပုံမှန်၃လရောက်တချို့က၆ရောက်အဲ့ဒီလိုသူတို့တွေမြစ်ထဲမှာကြောက်စုပ်တဲစုပ်ကစပြီးဒီမှာပြန်လာချတဲ့အထိခြေပေါ်မှာပဲနေကြတယ်လူတွေကပူပူတူတူကြကြရရတွေအဲ့ဒီအဖွဲနဲ့မိတင်ရီတို့အဖွဲအမြဲရန်ဖြစ်တယ်ကြောက်တွေတဲတွေချရင်အလုံးနဲ့နီးတဲ့နေရာချပြီပေါ့ဟိုကလည်းမဟုတ်ဘူးကြောက်တွေတဲတွေကိုကန်းနာမှာတပုံပုံခဲတာမိတင်ရီတို့ပြန်တဲရတာပေါ့ဒါအောင်မိတင်ရီတို့ကဒရနာထိပုံခိုင်းနေဒရနဲ့ဝေးတဲ့နေရာမှာပုံကြတယ်အဲ့ဒီကစပြီးစကားများရတာပါပဲနှစ်ဖက်လုံးကလည်းအလျှော့မပေးကြဘူးသူတို့ရံဖြစ်တာလည်းရေရတယ်ဟိုကပြောတယ်သူတို့ကပြောတယ်တယောက်စကားလည်းတယောက်နားမလည်ကြဘူးကဲရိပ်ဖန်တန်ဖန်တော့တည်တာပေါ့ကြတော့ဒီမခံနိုင်လို့ထင်တယ်တတ်သည်များမှတ်သည်များခြားကြပါလေရောမိတင်ရင်တို့အိမ်မှာအပြူပေါက်လို့ခေါ်တယ်ကျွန်တော်တို့ခေါ်နှိုက်ပေါက်ရှိတယ်ဗျမိတင်ရင်တို့အိမ်နေမကပါဘူးဒီရောမှာရှိတဲ့အပြူအိမ်တိုင်းရဲ့အပြူခန်းတွေမှာဒီပေါက်ရှိကြတယ်အဲ့ဒီပေါက်တွေကိုမိဘတွေကိုယ်တိုင်ကထောက်ပေးတာအပေါက်ကကျမ်းမြင့်မှာအရှိ6လက်မှာဗျက်က
လေးလက်မလောက်ရှိတယ်။ခင်းထားတဲ့ကြမ်းပေါ်မှာလည်းမူတည်တာပေါ့။ကျန်တွေကများတော့အဖြစ်6တလက်မနဲ့ခင်းကြတာကို6တလက်မပြင်ကိုရှာလို့နဲ့ဆိုတော့လေးလက်မလောက်ချန်တယ်။လူတစ်ယောက်ရဲ့လက်တဝန်းစားပေါ့။အဲ့ဒီပေါက်ကခေါင်းမိုင်းမှလည်းမဟုတ်ဘူး။အိတ်နေတဲ့လူရဲ့ပခုံးလောက်မှရှိတယ်။နောက်သူ့အရာရဲ့ဘေးကရမှာနေရှိတာ။အိတ်ချက်ချပေါ်မူတည်လို့အပေါက်ကအပြောင်းလဲရှိနိုင်တယ်။ဥပမာအိတ်တဲ့လူကတောင်မဲမှာရှိရင်အပေါက်ကတောင်မဲရုံးမှာရှိနိုင်တယ်လို့မြောက်ဖက်မှာအိတ်ရင်မြောက်ဖက်ဆုံးမှာရှိသွားတတ်တယ်။အဲ့ဒီအပေါက်ရဲ့ကောင်းမှုကတော့ဒီကောင်းမှလေးကြိုက်တဲ့ဘယ်ကာလသာမဆိုအဲ့ဒီအပေါက်ကိုသွားခောက်ခွင့်ရှိတယ်။အပေါ်မှာအိတ်နေတဲ့အမင်းကလေးကဘယ်သူလဲလို့မေးရင်ကိုနိုင်မီပြော။သူကျင်နေတဲ့သူဆိုအဲ့ဒီအပေါက်လေးဖွင့်ပြီးစကားပြောလို့ရတယ်။ရုပ်မြင်တန်ကြားပေါ့ဗျာ။သူမကြိုက်တဲ့လူဆိုအပေါက်ဖွင့်မပေးဘူး။အဲ့ဒါကိုမှမကြည့်နဲ့လို့စက်ကောက်နေ။မင်းကြီးတွေကသူတို့မိဘတွေနဲ့လမ်းတိုင်တက်တယ်။အဲ့ဒါဆိုပြေးပြီလေပဲမပြေးနိုင်ရင်သူတို့ကောက်ဆိုင်ရဲ့စူးကျုံကနေရာရွေးတာမဟုတ်ဘူး။ကျွန်တော်ရဲ့မိသိရင်အိတ်ခံမှလည်းအဲ့ဒီပေါက်ရှိတယ်။အဲပြောစရာရှိတယ်။ကျွန်တော်တိတဲ့ကောင်းမလေးတွေအားလုံးဂရင်နဲ့မိတ်ကြဘူးဗျ။ကျမ်းပြပေါ်မှာပဲတခုခင်ပြီးအိတ်ကြတာကလား။ခုနပြောတဲ့အပေါက်ကြီးမလေးကျွန်တော်ကမိသိရင်ကိုမေးကြည့်တော့အင်းရှိတော့ရှိတယ်ဒါမဲ့ညီမမိကျဲချံမလှချကသူခံနေမှာပဲအိတာအဆင်ပြေမှာမဟုတ်ဘူးမိကျဲချံကရှင်းနေသမီးလားရှိသေးတာအဲ့ဒါကိုအမေနဲ့မနေပဲမိတဲ့အေးနဲ့ပြောနေတယ်အေးလေးမိကအိုလာပြီကိုဘလို့ဖြစ်ဖြစ်တိတ်လိုလိုက်နိုင်ရတာမှမဟုတ်တာဒါကြောင့်အလိုလိုက်နိုင်တဲ့မိတဲ့အေးနဲ့ပြောနေနိုင်တာပေါ့ကျွန်တော်ကလည်းမိတဲ့အေးနဲ့ဝီလိုဝီလိုတွေ့ချင်နေတယ်ဆိုတော့ဘာဖြစ်လဲညီမအိတဲ့အချိန်မှာလာမှာပေါ့ဆိုတော့မိတဲ့အေးကမလာနဲ့မလာနဲ့လိုင်းအဆင်ပြေမှာမဟုတ်ဆိုပြီးလက်ထွက်သွားတယ်ကျွန်တော်ရဲ့စိတ်ထဲမှာတော့နေနေအောင်ပေါ့ကွာအဲ့ဒီပေါက်ကငါမရရအောင်ရှာပြီးအင်းပေါ့ကွာညကကပ်ပလီကြီးဖုတ်ထားသလိုမဲချိတ်လို့ကျွန်တော်ကတပည့်ကျော်ပေါက်ချိုင်းကိုအရက်တစ်ပိုင်းနဲ့ပိုက်ဆံ50ပေးပြီးစီယုံထားတယ်မိတရင်တို့အင်းရောက်ရင်ငါ့ကိုဂုံပိုးပေးဖို့ဂုံမမပိုးရင်လည်းဒီပေါက်ကိုမမိနိုင်ဘူးသူတို့အင်းတွေကရှင်းရှင်းရှိအင်းတွေလေဟိုကောင်ကလည်းပိုက်ဆံလဲရအရက်လည်းတောက်ရတော့အဲ့ဒီ project ကိုလက်ခံလိုက်တယ်အချိန်ကတော့နည်းနည်းစောသေးတယ်ည၈နာရီလောက်ပဲရှိဦးမယ်ဒါမဲ့လက်ွယ်ရေပိုင်းဆိုတော့ညကမေကတူနေပြီရွာထဲမှာဖြတ်သွားဖြတ်လာလူတွေလည်းရှိသေးတယ်ကျွန်တော်နှစ်ယောက်အဲ့ဒီလူတွေကိုအကာအကွယ်ယူပြီးမိသိရင်တို့အိမ်အောင်ပြေးကပ်လိုက်တယ်မိသိရင်တို့အိမ်မှာနွားမွေထားတယ်ဒါပေမဲ့အိမ်နောက်ဘက်မှာနွားတင်းကုန်းနဲ့မွေထားတာဆိုတော့နုပလုံပလုံနဲ့ပြဿနာမရှိပါဘူးဖြစ်ကောင်မိတဲ့အိခံကဘာမှလဲကျွန်တော်မျိုးပေါက်ချိုင်ကအဲ့တော့ကျွန်တော်လည်းပဲသိပါမယ်ကိုကိုကကိုဘသာကိုမစုံနှံထားဘူးလားကျွန်တော်ခေါင်းကုပ်မိတယ်ဟုတ်တယ်အလုံးချုပ်တင်ပြင်ဆင်ခဲ့ပြီးမှအဲ့တခုမိလာတယ်ဒါနဲ့ပဲနေုံကအရှိမဧကန်ဆိုတော့အလက်ခံကအဘိုးကြီးအဖွားကြီးအိမ်မှာပဲနောက်ပြင်မျိုးဆောင်တဲ့ကရက်ကမိတဲ့အိခံဖြစ်နိုင်တယ်နေုံအတန်နှောင်းကြည့်ဦးအိမ်ပေါ်မှာကစကားသံတွေကြားနေရတော့အစိုးရှိသေးတာဆိုတော့ဘယ်သူမှအေးပုံမပေါ့ကျွန်တော်လည်းကိုပြေတနာနဲ့ကိုမို့အိမ်နောက်ဘက်ကိုခတ်ထွက်သွားလိုက်တယ်တိတယ်မို့လားပြေတနာကအရှိမလည်းမရှိဘူးအနောက်ကိုလည်းမရဘူးအဲ့ဒီကြားထဲကအရှိလေပိုင်းပြေတနာဆိုတော့ဖြည့်ရှင်းရခက်တယ်အိမ်တွေရဲ့မိဖို့ကရှာရမခက်ဘူးသူကအိမ်မကြီးနဲ့တဆင့်နေပြီးလုပ်ကြတာကိုအဓိကရှာခက်နေတာကအပေါက်မိတရင်ရဲ့အပေါက်အဲ့လေမိတရင်အိယာဘေးကအပေါက်အဲ့ဒီအပေါက်တွေးမှအလုကဖြစ်မှဒါကြောင့်အသေးတန်အဲ့ဒီအပေါက်ကိုလိုက်ရှာရတော့တာအပေါက်ကလည်းကျမ်းမြေကိုမှဖြတ်ပြီးထောက်ထားဆိုတော့တော်ရုံလူရှာလို့မရဘူးဒါကြောင့်ကျမ်းတခင်စီကိုစေအောင်လိုက်ခောက်နေရတော့တာမိတရင်မိကျဲချံအိပ်ပျော်နေပြီအိယာလည်းတော့ပို့ပေးလိုက်မိတရင်တို့အမေရဲ့စကားတန်းဟောမိတရင်အခန်းထဲဝင်လာပြီကျွန်တော်ကတော့အပေါက်ကိုရှာမတွေ့သေးဘူး။မိတရင်သူ့ညီမကိုချလိုက်တဲ့နေရာကိုမှန်းလိုက်တယ်။ဟုတ်ပြီ။သိပြီ။ဒီနေရာပဲ။နေရာမှတ်ပြီးတာနဲ့အဲ့နေရာကိုကမန်ကနန်သွားလိုက်တယ်။နောက်မိတရင်ကျွန်တော်လေတန်းလေးနဲ့ခေါ်လိုက်တယ်။မိတရင်ကမိကျဲချမ်းကိုနေရာချလိုက်။အဲ့ရပြင်လိုက်နေဆိုတော့ကျွန်တော်ခေါ်တယ်ကြားဖို့မရဘူး။ဒါကြောင့်သူ့မိဘလည်းမကြားလေအောင်အတန်နဲ့နဲ့မြင့်ပြီ။မိတေးဒီတခါတော့အတန်ကြာရွေးထင်လုံလဆလုံများ
ရက်သွား၏ကျွန်တော်ကသာသူ့ကြားရုံလောက်သောအတန်ဖြင့်မိသိရင်မိသိရင်နှင့်အပေါ့အဲ့လီနှင့်ခန္ဓာအပေါ့ဘယ်မှာလဲမိသိရင်ကအတန်ကြာရကျမ်းမြင်တာကပ်ပြီးဘယ်သူလဲအင်းအောင်မဘယ်သူရောက်နေတာလဲတူတူဖော့ဖော့မိသန်ကျွန်တော်ကငါပါကိုကိုပါနင်းနဲ့စကားပြောအောင်လာတာကျွန်တော်စကားတန်းကြားနဲ့မိသိရင်ကဟဲ့ကိုကိုအစိုးကြီးပါလို့လာလဲအဖေနဲ့အမေတော့မအိပ်သေးဘူးဆိုပြီးသူ့ကျမ်းမြင်ကအပေါ့ကိုဖွင့်ပြီးငုံကြည့်တယ်တွေ့ပြီသူ့ကျမ်းပေါက်ကတောင်ဘက်မှာရှိတာကိုသူ့အိတ်တဲ့ညာဘက်မှာပေါ့အပေါက်ကိုလည်းတွေ့ရောကျွန်တော်လည်းဝမ်းသာသွားပြီခေကောင်ပေါက်ချိုင်ငါ့ကိုထမ်းပြုံးဟာဆိုပြီးကရောင်ကြိုက်ကတပြက်တော်ကိုထမ်းခိုင်းလိုက်တယ်မထမ်းခိုင်းလည်းမမီဘူးလေကျန်းခင်းကကျွန်တော်တို့တဖောင်မရှိတရှိမှာမှရှိနေတာကိုဟိုက်တီးပြီးလက်ကအပေါက်နဲ့ကန့်လန့်ပြီးဖြစ်ပြီးတရောင်ကွင်းနဲ့ညှက်ပြီးရုတ်တရက်ပြန်ကျွန်တော်လည်းအပေါက်နာရောက်ရောမလာနဲ့ပြောထားတာဘာလို့လာလဲ now လာတဲ့အချိန်ကလည်းဆိုရင်ဘယ်သူမှတော့မေးသေးဘူးသူ့စကားကိုကျွန်တော်ကငါလည်းနင့်ကိုတွေ့ချင်လို့လာတာပေါ့နင့်ကိုမတွေ့ရရင်ဆိုတဲ့ပွားစီပွားစီစကားတန်းနဲ့အတူသူ့မိပြန်ထွက်သွားတဲ့ခြေတံကြားလေအဲ့ရောမှမိသိရင်ခုန်ထလာပြီးဟင်ဒီလောက်ကမြင်းချင်တဲ့လက်ကဲဟာဆိုပြီးစကနယ်ဖန်ကိုက်လိုက်ပြီးလူကြီးတွေမသိအောင်တနခါအမြင့်တို့ကြီးနဲ့ဖိထားတယ်အာချက်ချင်းမြေကြီးဝိုင်းလောက်အောင်လာပြီမယ်အတန်ထွက်မော်ရေဘူးကြိတ်ခံနေရတယ်ကိုမဒရောင်ကွေးကကျန်းနဲ့ညက်လို့နားရတမျိုးတနခါရုံကြီးနဲ့လှိမ့်လို့နားရတမျိုးနဲ့ဒူဖီကြီးဖြစ်နေတယ်အတော်ကြာမှလက်ကကျန်းပေါင်းနဲ့ပြန်တက်ပြီးထွက်လို့ရတယ်ကျွန်တော်လည်းလည်းအပြင်ပြန်ရောက်ရောမိသိရင်မိသိရင်ဟာမိသိရင်ကျန်းပေါင်းလည်းကွက်ဆူပြန်ပိတ်သွားတယ်ကျွန်တော်နဲ့ပေါက်ကြိုင်လဲမိတေးတို့အင်းအောင်မှမောင်မဲမဲမှာခြေကုံလက်ပံကြပြီးဆောင်းကြောင်ထိုင်နေမိရတယ်ဘယ်လောက်ကြာကြာထိုင်နေမိလဲတော့မသိတော့ပါဘူးဗျာအမငါတေးပေါက်ချင်တယ်ဆိုတော့မိကျဲချမ်းရဲ့အတန်ကြာမှသတိရတော့နေသတိရလို့မော့ကြည့်တော့ဖြတ်ကနေပွင့်လာတဲ့မိတေးရဲ့ကြံမအဲ့တော့မှကျွန်တော်လည်းမျက်လုံးပြူးသွားပြီးခေကောင်ပြေးပါဟပြေးပါပြေးနိုင်မှလွတ်မယ်ဆိုပြီးထားပြီးကျန်နေတဲ့ပေါက်ကြိုင်ကလည်းခေါင်းငန်းနဲ့ဘာလဲဟာဘာဖြစ်တာလဲဆိုပြီးမော်ကြီးဟာဆိုတဲ့အာမီဒိတ်တန်တဲ့အတူတီတီလေးဗျာဒီကောင်မူဂျူအပြစ်မခံရတာသူ့ခြေလက်နှစ်လက်လောက်ပါတယ်ရှဲကနေကြဲဥကြော်တဲ့ကြားရတယ်